အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ခတ်ချက်တွေကနေပြန်လဲကြိုးစူပါတယ်ခင်ဗျာဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုကတော့စာရေးသူစိတ်ပညာရေးရဲ့မင်းဆက်၅သွယ်ရှင်ဖို့မယ်နဲ့အင်းဝဟန်တာရီအနှစ်40ဗတိတရအင်အားပြိုင်စစ်ပွဲဆိုတဲ့ဝတ္ထုလေးကိုအပိုင်း၄အနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ် Channel လေးကို Like and Subscribe လုပ်ထားပေးပါဦးဘီနာက Notify Bell လို့လည်းနေပေးထားပါအောင်ခင်ဗျာလကွင်ဘရင်မင်းကောင်ဆင်လုံးမြင်းရင်နဲ့မြေပြင်ပြန့်ကနေကြီးလာတဲ့တရင်ကိုကြားတာနဲ့ဇာဇာတွေ့တက်မှတ်ပြုပြီးတော့မှတမိန်ပြက်ဆာအမတ်တင်တမိန်စိပြေဥပါကောင်လကွန်းအိမ်စားတဲ့တက်နဲ့ဟန်တာဝရီကချီပြီးတော့မှတကျင်မြုပ်ဇာဇာတွေ့ရဲ့ရေတပုံကျမ်းမှာတော့စစ်တောင်းမြုပ်လို့ဆိုပါတယ်အဲ့ဒီမှာခန်းနေပါတယ်ဇာဇာတွေ့ကလကွန်းအိမ်ကိုဆင်မြင်းအလုံးရင်နဲ့ချီတဲ့တိုက်ခိုက်စေတယ်ဘရင်မင်းကောင်ရဲ့ရှေ့ကြီးမြင်းတက်ကိုတွေ့ပြီးတိုက်တော့အားကြီးမများလို့လကွန်းအိမ်ပြတ်ပါတယ်အင်းဝဘက်ကသုံးပတ်အများရတယ်လကွန်းအိမ်ပြတ်တော့ဇာဇာတွေ့လည်းတကျင်မြုပ်မှာမခံဝန်းလို့ဘန်းကြိုကိုဆုတ်ခွာသွားတယ်။မော်တမာသာပသိန်သားတို့ရောက်လာမှတိုက်မယ်လို့ဆောင်းဆိုင်နေတယ်။ဘီမင်းကောင်ကဖြတ်ကျော်လာခဲ့တဲ့ဟန်တာဝရီပိုင်မြို့ရွာလေးကိုမိတိုက်စေ။ဘန်းကြိုကိုရောက်တော့မြို့ကိုအချင်းချင်းလှုပ်ချန်တယ်မရပါဘူး။မော်တမာသားတရဲတွေထပ်မံရောက်လာပြန်ပါတယ်။အလုံးရင်းများလာတဲ့အတွက်၃လလောက်နေတော်မူပြီးမှလှုပ်ချန်ပြန်ပါတယ်။ကာလာကြတော့မြို့ကြီးခါလေးကုံသွားတယ်။ရှာချန်စီပေးမဲ့မြို့ရွာလေးကိုမိတိုက်ဖျက်ဆီးခဲ့တာကြောင့်မရပါဘူး။ပြည်မြို့မှာစကန်းချလာတဲ့တက်တီးကပူလာတဲ့ရေခါလေးကိုလည်းရာဇာဒရစ်စီးဆိုပြီးတိုက်တာကြောင့်ရှိခါတွေကရောက်မလာနိုင်ဘူးအင်းဝစစ်တီဘူပါတွေကလည်းများလာတယ်ရှိခါလည်းရှာလို့မရကြာတော့ခတ်မယ်နှောင်းရင်းနဲ့ဒီစစ်ကိုပြီးအောင်ပြုပြီးပြန်ကြမှာတော်မယ်ထင်တယ်လို့မင်းကောင်ကမိန့်တော်မူတယ်မူမတ်တီကလည်းရဲမတ်ပေါင်းတွေရဲ့ဝန်းမှာအစာရှိမှအရှင်အမှုတော်ကိုထမ်းနိုင်မယ်အစာမရှိရင်အရှင်အမှုတော်ကိုထမ်းဆောင်နိုင်မှာမဟုတ်ဘူးဒါကြောင့်နှောင်းရင်းနဲ့ဒီစစ်ပြီးအောင်စီရင်တော်မူမှသိမ့်မယ်လို့ရှောက်တင်ကြတယ်ဒီလိုနဲ့ပြင်မင်းကောင်ကအင်းပင်းစားကိုရာဇာဒွတ်စီကိုစီတော်မူပါတယ်အမှားစားမှာအခုဟန်တာပရီကိုစစ်ချီလာတဲ့အကြောင်းရင်းကရာဇာတွေကတစ္ဆာပြပြီးရခိုင်မျိုးကိုတိုက်ခိုက်တာကြောင့်လာချင်းဖြစ်ကြောင်းတမတ်တော်နဲ့သမီးတော်ကိုရပြီးတမတ်တော်ကိုတက်လို့သမီးတော်ကိုမိပြားမြောက်ကြောင်းအင်းဝဘရင်ကျွန်ုပ်ကတော့သင်ရဲ့သမီးတော်ကိုသားတော်နဲ့ဆုံဖက်ပေးလိုက်ကြောင်းအခုသမီးတော်ကိုပြန်လိုချင်ပြန်ပို့ပေးမယ်ကျွန်ုပ်ရဲ့သမီးတော်ကိုလည်းပြန်ပေးပါအင်းဝကိုပြန်တော့မယ်လို့ပါရှိတယ်ရာဇာတွေကလည်းဘရင်မင်းကောင်ရဲ့စာကိုသိရတော့တမင်ပြက်စားနဲ့အမတ်တင်ကိုခေါ်ပြီးတော့မှဥပဒေတမင်နဲ့လှုပ်ကြံမှုတိုင်းမတော်မူတယ်လူဝဲစွာနဲ့တိုင်းမင်းချပြီးတဲ့နောက်အင်းပင်းစားကိုမှားလိုက်တယ်ရောက်ဖတော်ရှင်နန်းသခင်အင်းဝဘရင်ကအမတ်ကြီးတစ်ချိတ်ငါတို့ဘက်ကအမတ်ကြီးတစ်ချိတ်ကျိုက်သူဖျားမှာတစ္ဆာပြုကြမယ်။ရာဇတ်ရဲ့အကြံကကျိုက်သူဖျားမှာဓာတ်ရီအစင်းသိမ့်မြုပ်ထားပြီးအင်းဝသားတွေတက်လာရင်ဒီဓာတ်တွေကိုယူပြီးတော့မှလှုပ်ချံဖို့ဖြစ်ပါတယ်။ဒီလိုပြောပြီးတဲ့နောက်ရာဇတ်ရဲကအင်းဝဘရင်ရဲ့သမီးတော်စောပြေချမ်းသာကိုအင်းပင်စားမြင်စီလူတွေအတွက်စားတော်ကွန်တောင်းတော်မူပါတယ်။စောပြေချမ်းသာကခွန်ခံလာတယ်။အဲဒီကရာဇတ်ရဲကအင်းပင်စားကိုမင်းသခင်သမီးတော်ဘာမှမလဲမင်းမေးကြီးလို့မိန့်တော်မူတယ်။အင်းပင်စားတို့ကကျွန်တော်ကိုမင်းကောင်စေတော်မူသည်ကဧဂရစ်မင်းတပါအမြင်ကြည်လင်ကြပြီးမိမတီကြီးမနောက်ရွှေလန်းငွေလန်းဖောက်ပြီးတော့မှပြည်သူရှင်ရဟန်းလိုစီးပွားဖြစ်မဲ့အကြောင်းကိုသာဆီတော်မူတယ်။ရွှေလန်းသခင်ရဲ့တမိတော်အမာထားကိုခံကြည်လို့ဆီတော်မမူပါလို့ဒီလိုလျှောက်ပါတယ်။ရာဇာတွေကလည်းဒီအင်းဝသားလူငယ်ကအပြောဆိုပြပြချစ်လိုက်လာတယ်။မင်းခွင်ဆိုရနဲ့ပြည်စုံလာတယ်။ရှေးကိုတကောင်ဖြစ်လိမ့်မယ်လို့ချီးမွမ်းတော်မူပြီးအင်းပင်စားကိုဆုလက်ပေးတယ်။ဘရင်မင်းကောင်စီကိုလက်ဆောင်တော်တွေတုံ့ပြန်ပြီးပြန်လွှတ်လိုက်တယ်။အင်းဝတက်ကိုပြန်ရောက်တော့ရာဇာတွေမာသမီးကိုစိတ်ဆုံစွာနဲ့ရှောက်တင်ပါတယ်။ဘရင်မင်းကောင်ကမူမတ်တွေအားလုံးကိုခေါ်ပြီးတော့မှရာဇာတွေအမာစကားကိုပြန်လည်ပြောကြတော်မူတယ်။အဲဒီကမင်းရဆာကဟန်တာပရိသားတို့ဟာဥပဒေမြင်ပရိရဲ့များသူတွေဖြစ်ပြီးတော့မှသတိကြီးစွာထားပြီးတစ္ဆာဆူတင်ကြောင်းနားတော်လျှောက်တယ်။တစ္ဆာပြုဖို့ချင်းချဲတဲ့နေ့ကိုရောက်လာပြီ။မနက်မိုးတောက်တာနဲ့အင်းဝအမတ်ကြီးတွေဖြစ်ကြတဲ့မင်းရဆာတရားပရိမြင်ဆိုင်စာတရေစီသူထရဖျားဥဇနာဘရသင်းချံနှွေထားရာဇသင်းချံကြီးတော်ညူမုံညင်းတို့အတီးဒီဆင်စီးပြီးတော့မှအချွေရန်နေတဲ့သူတက်ကထွက်ကြတယ်။ဟန်တာပရိတွေဘက်ကလည်းတမိန်ပြက်စာအမတ်တိန်တမိန်စိပြေတမိန်အဝနိုင်တမိန်ရဲသိယံတမိန်မောခွင်တမိန်တန်ကျဲတမိန်ဥပါကောင်တမိန်စိတ်ပုံလကွန်းအိမ်တို့လည်းဆင်စည်းပြီးတော့မှအချွေရန်နေတဲ့သူတက်ကထွက်လာကြပါတယ်အင်းဝအမတ်တကြီးဟန်တာဝရီအမတ်တကြီးတို့ကဆင်စည်းပြီးပန်းတော်ကြောင့်တမိန်ကသွားကြတယ်ချိုက်သူဘုရားကိုမရောက်မီမုံကြီးတို့ကလကွန်းကိုမေးတယ်သွေးတော့မင်းလည်းတရေကောင်ငါလည်းတရေကောင်အခုငါတို့ပြုကြမယ်သစ္စာကဖြောင့်မှန်မယ်ထင်သလားဖောက်ပြန်ကြဦးမလားလကွန်းကသူတို့စစ်တွေတဘောကသစ္စာမှန်နေရှိဘူးသလားငါ့ကိုမင်းရလည်းတတ်မှာပဲမင်းကိုငါရလည်းတတ်မှာပဲစေတွင်မှာပြုတဲ့တစ္ဆာကိုဖြောင်းမှန်တယ်လို့မင်းယုံကြည်နိုင်သလားလို့ပြန်ဖြေပါတယ်။မုံညင်းတို့ကလည်းလကွင်းရဲ့စကားကိုကြားတော့မြင်ဆိုင်သရေစီသူစီကိုသွားပြီးတော့မှအခုပြုမဲ့တစ္ဆာကမသွင်းနဲ့တော့လို့ဆိုပါတယ်။အင်းဝမူမတ်တွေကလည်းအချင်းချင်းဟစ်လို့ဆိုကြပြီးတော့မှစင်ဦးလေးလို့ပြန်ကြပါတယ်။ဟန်တာရီမူမတ်တွေကလည်းအစီအစဉ်ပြတ်တော့ရာဇာဒရစ်စီကိုပြန်ကြတယ်။ရာဇာဒရစ်ကဘာကြောင့်ပြန်လာကြတယ်လို့ပြီးတော့တမိန်ပြက်ဆက်ကတစ္ဆာပြုမဲ့အရေးပြတ်တာကြောင့်ပြန်လာခဲ့ကြောင်းရှောက်တင်ပါတယ်။ရာဇာဒရစ်ကငါတို့အစီအစဉ်ကိုဘယ်သူပြောလို့ပြတ်တယ်လို့မေးတယ်။မွန်ညင်းတို့နဲ့လကွင်းအင်းတို့အတူသွားရင်အထွေထွေပြောရာကမွန်ညင်းတို့သိသွားတယ်။သူတို့ကပြောတော့အင်းဝသားတွေပြန်လီတယ်လို့ဟန်တာရီအမတ်တွေရှောက်တင်ကြတယ်။ရာဇာဒရက်လည်းလကွင်းကိုမေးတော်မူတယ်။လကွင်းကအမှန်တမ်းဝန်ခံပြီး
ဒီလိုဆက်လက်ရှောက်တင်ပါတယ်မှန်လားပါကျွန်တော်တို့ရာမညာတိုင်းဖြစ်တဲ့ဟန်တာဝရီပြည်ကြီးကသာသနာတော်ရဲ့တရားမဟာယာဇဌာနကြီးဖြစ်ပါတယ်ဗျာအခုအင်းဝါဒရီကပြတ်ပြီးတော့မှပြန်ကျင်လာပြီကျွန်တော်မျိုးတို့တက်တဲ့နေလွန်းလို့မခွာဝန်းတဲ့အတွက်အရေးတောင်းလာခြင်းဖြစ်ပါတယ်ဒါကိုကျွန်တော်မျိုးတို့ကအကောက်ချမ်းပြီးတတ်မယ်ဆိုရင်တော်တော်ကောင်းတို့ရဲ့အကြံမဟုတ်သာတော်စင်မျိုးတို့အဆက်မြတ်တော်အညွန့်တိုင်အောင်မွန်တို့အမျိုးဟာမတော်မမှန်မတိမကြီးလို့မော်ကွန်းတွင်ရဲ့မှာဆိုလို့ကျွန်တော်မျိုးပြောပြလိုက်ခြင်းဖြစ်ပါတယ်ဗျာရာဇာထွေးလည်းသူ့အကြံစီကိုဖျက်တယ်လို့မြက်ပြီးတော့မှအဲမော်တရားကိုခေါ်ပြီးလက်ခွင်းကိုတတ်လေးလို့မိန်တော်မူတယ်အဲမော်တရားကလည်းလက်ခွင်းကိုသူ့တက်ကုန်းကိုခေါ်ဆောင်သွားတယ်အဲဒီကမှာဘုံမင်းပြဆက်ကတင်လျှောက်တယ်သူရဲကောင်းကိုတတ်တဲ့သတင်းမြမဘရင်မင်းကောင်ကြားရင်သူ့ကိုအားပေးအားမြပြုသူလို့ဖြစ်လိမ့်မယ်လက်ခွင်းကိုမေးပြရစီအောင်အမှုတော်ကိုအသက်ဆုံးပြီးထမ်းရွက်ပါမယ်ဆိုပါကအခုပင်ထမ်းစီပါမယ်သို့မဟုတ်ပါကသင်းကိုကွပ်မျက်ရပြီမယ်လို့လျှောက်တော့ရာဇာထွေးကလည်းစိတ်စိတ်နှီးတော်မူတယ်မင်းကြီးတဘောလူကြောင့်သီးတော့ဘုံမင်းသမိန်ပြဆက်ကလည်းအမွန်ဒရာကိုလိုက်ပြီးတော့မှခေါ်စီပါတယ်အမွန်ဒရာလည်းလက်ခွင့်ကိုပြန်ပြီးခေါ်လာစီတယ်သမိန်ပြဆက်ကလက်ခွင့်မင်းအသက်လွတ်လို့ရင်မင်းကြီးအတွက်အသက်ဆုံးထမ်းဆောင်ရမယ်ထမ်းဆောင်ရမယ့်အမှုတော်ကဘုရင်မင်းကောင်ကိုရအောင်ဖမ်းမှုပဲဘုရင်မင်းကောင်ကညာကျန်းအခါမှာအချွေရံမူမတ်တွေနဲ့တတ်တော်ကိုလှည့်ပြီးကြည်မြဲဖြစ်တယ်ဘုရင်မင်းကောင်ကိုရအောင်စင်စည်းခြင်းတိုက်မယ်ဆိုရင်မင်းအသက်လွတ်မယ်အဲဒီကမှလက်ခွင့်ကကောင်းလာပါပြီဘုံမင်းကျွန်တော်ကိုစင်တော်ဗကမတ်ကိုသာကတင်ပေးပါရှင်သူတစ်ပတ်သားကိုစည်းခြင်းတိုက်ရမယ်ဆိုရင်တော့ကျွန်တော်မျိုးတရင်ကားရနဲ့တိုက်ပါမယ်။ဒါပေမဲ့ဘရင်မင်းကောင်ကိုကျွန်တော်မျိုးမသိပါ။တီးသူကိုကုန်းလေတင်ပြီးပြပါစေ။ဒီလိုရှောက်တယ်တော့ဘရင်ရာဇာဒရက်ကစင်တော်ပကမတ်ကိုပြီးတယ်။ငါလေးလိုက်ပြီးဆင်ယူမယ်လို့မိန့်တော်မူတယ်။စကိုင်းစားရှင်သိတဲ့မင်းကောင်ရဲ့ညီကိုခေါ်ပြီးတော့မှလက်ခွင့်ကဘရင်မင်းကောင်ကိုရအောင်ဖမ်းမယ်။သင်ကကုန်းလေစီးပြီးနောက်တော့ကိုပြပေးပါ။အရေးကိစ္စအောင်မြင်ငါကိုယ်တိုင်အင်းဝါကိုသွားပြီးတော့မှသင်ကိုနန်းတင်မယ်လို့မိန့်တော်မူတယ်။ရာဇာဒရက်ကနန်းလောင်းဆိုတဲ့စင်ကိုစီးပြီးတော့မှတရေကောင်ရှေ့ရနဲ့နေတော်မူတယ်။လက်ဝဲဘက်မှာတမင်ပြဆက်က15စီတရေကောင်း900လက်ရဘက်ကတော့တမင်မောခွင်15စီတရေကောင်း900နဲ့ထောင့်နေကြတယ်ညာချမ်းချိန်ကိုရောက်လာတယ်ဘီမင်းကောင်လည်းတက်တော်ကိုလှည့်ပတ်ကြည့်ရှုဖို့ထွက်လာတယ်စင်တော်ရှိမှတရေကောင်း900လောက်ဓားလွယ်ပြီးတော့မှဖြင်းချင်းစွာသွားတယ်နောက်တော့မှတော့စင်အဆက်ဝေးနေတယ်ဇီတော်စင်ရဲ့မျက်စွာတစည်းသာအဘာတော်မှလိုက်တယ်လက်ခွင့်ကတော့တဲမှာကွယ်ပြီးစောင့်နေတယ်ဘီမင်းကောင်တက်ဖွဲ့နီလာတာနဲ့လက်ခွင့်ကလည်းစီမောင်းတီလို့တော့တဲကထွက်လာတယ်ဘီမင်းကောင်မြင်တော့စင်တော်ကိုချုံးပွင့်လို့နေကိုသာလူတယ်လို့ဆိုပြီးတိုက်တော်မူတယ်။နှစ်ဘက်အထူးထူးဖြစ်နေတယ်။အရေးကြီးတော့သွေးနီးပြီ။စင်ကြီးအစွဲမရှက်ခင်ရှင်သိတတ်ကနောင်တော်ဘရင်မင်းကောင်ကိုလှမ်းပြီးတရီပေးတယ်။အေဂရစ်မင်းဖြစ်ပါလျက်နဲ့အမှုမတ်တွေနဲ့တိုက်ရသလားနောင်တော်။ဓိပူကိုလဲထားလိမ့်တယ်။ဘရင်မင်းကောင်ကလည်းစင်ချုံးငင်ပြီးခွာတော်မူတယ်။လက်ခွင်းကဘရင်မင်းကောင်နောက်ကိုလိုက်လာတာကိုရမဲသင်းစီသူပကန်တရာပြားခြေတော်ညူတို့ကစင်စီ90လောက်နဲ့စီးကျူတိုက်ကြတယ်။လက်ခွင်းမခံနိုင်ဘူး။မခံဘူးလို့လက်ပြန်လာကိုစစ်ကူလာတဲ့ဘရင်ရာဇာထွေးနဲ့တွေ့တယ်။ငါစစ်ကူလာပါလျက်နဲ့ဘာကြောင့်ပြန်ခဲ့တယ်လဲလို့မေးတယ်။လက်ခွင့်ကရပ်ပတော်စကိုင်းစားရှင်သိတဲ့ကသူ့နောင်တော်ကိုသတိပေးတဲ့အတွက်ကျွန်တော်မျိုးမတိုက်ရပါ။ဘီမင်းကောင်လှည့်ပြန်သွားတယ်လို့နားတော်လျှောက်တယ်။ရာဇာရွက်ကလည်းရှင်သိတဲ့ကိုခေါ်ပြီးတော့မှမေးတော်မူတယ်။ရှင်သိတဲ့ကကျွန်တော်နောင်တော်ဘေးတွေ့မှာကိုစိုးရိမ်နေတဲ့အတွက်သတိပေးလိုက်တယ်လို့လျှောက်တယ်။ရာဇာရွက်ကရှင်သိတဲ့ဟာငါထက်သူ့နောင်တော်ကိုပူချစ်တယ်။နောင်ကမှအတွင်းရန်သူပဲဖြစ်လိမ့်မယ်လို့ရှင်သိတဲ့ကိုတတ်ပါတယ်။ဘီမင်းကောင်ကိုရအောင်မတိုက်နိုင်တဲ့အတွက်လက်ခွင့်ဘလို့ကြံဦးမယ်ဆိုတာကိုမင်းကြီးကမေးတော်မူတယ်။လက်ခွင်းကညချင်းဝင်ပြီးတော့မှလှုပ်ချင်မယ်လို့ရှောက်တယ်။တရေကောင်12ယောက်ရေးပြီးတော့မှဓာလန်နေနဲ့ညနှစ်ချက်တီးကျော်မှဘီမင်းကောင်ရဲ့တက်ကိုရောက်လာတယ်။တက်တွင်းကိုဝင်ရမယ့်နေရာကိုလေ့လာတယ်။မြမျက်နှာကချုံလဲတိန်နေတက်လဲမခိုင်းတက်ဆောင်လဲနေတာကိုမြင်တယ်။တက်ပြင်းကအုံနေပင်ကိုခိုးပြီးတော့မှတက်တိုင်နှောင်းကိုနှုတ်ပြီးဝင်ကြတယ်။တက်တွင်းကိုရောက်တော့တရေကောင်3ယောက်ကိုအုံနေပင်မှာနေရစေတယ်။တရေကောင်3ယောက်ကိုစက်ကဲတရေနဲ့သူထားရင်ခုတ်ဖို့မှာချခဲ့ပါတယ်။တရေကောင်3ယောက်ကိုတော့လူနှိုးရင်စင်ထူးတွေဖြတ်ပြီးတော့မှစင်တင်းကိုမှာထားခဲ့တယ်။နောက်ဆုံး3ယောက်နဲ့လက်ခွင့်အင်ကဘီမင်းကောင်ရဲ့တဲတော်အောက်ကိုဝင်ပါတယ်။လက်ခွင့်ရလူနှစ်ယောက်ရဲ့ပခုံးကိုနေပြီးတော့မှချမ်းကုတ်ကိုဖြတ်တယ်။ချမ်းကုတ်ဖွင့်ပြီးတဲဘော်ကိုတက်တယ်။တဲတက်ကိုရောက်တော့ဘီမင်းကောင်ရဲ့ကုန်းကွက်တော်ကိုအသာယူပြီးအောက်လူကိုကမ်းပေးလိုက်တယ်။တလုံးနားမှာရှိတဲ့လက်သုံးတော်ဗရမ ्या သားကိုယူပြီးတော့မှလှုပ်ချမ်းပဲပြုတ်ပါတယ်။အဲ့ဒီအခါမှာညဆောင်ကိုလို့တော်တယောက်ကဇီမီယောင်နဲ့မြင်လိုက်တယ်။ဟန်တာရီတကိုးလို့အသက်ကိုအောင်ဟစ်လိုက်တော့ဘီမင်းကောင်တဲတကွာအားလုံးကနိုးကုန်ကြတယ်။ကိုလို့တော်တွေကလည်းတတော်တော်ထားပြီးလိုက်ကြတယ်။စင်ကျုံးမှာရှိတဲ့လူသုံးယောက်ကလည်းစင်ထူးကိုဖြတ်လိုက်တော့စင်ကြီးကထွက်လာတယ်။မြမာတွေလည်းဆင်လွတ်ပြီးလန့်ကျင်းတာဖြစ်တယ်လို့ဆိုပြီးမလိုက်ကြတော့ဘူး။လက်ခွင့်တို့လည်းမြမာတပ်တွင်းကပြေးထွက်လို့အပြင်ကိုရောက်မှလူ12ယောက်ပြေးမပြေးစစ်ကြတယ်။လူစုံတော့ပြန်ခဲ့ကြတယ်။မြမာတပ်တွင်းမှာတော့နှစ်နာရီလောက်အထိတ်တလန့်ဖြစ်ချင်ရင်ပါလေ။လက်ခွင့်တို့ပြန်ရောက်တော့ရာဇာထွေးကကိစ္စပြီးမပြီးမေးတော့မူတယ်။လက်ခွင့်ကအခုလိုပြန်လဲဖြစ်တယ်။မှန်လားပါ။ဘောရကိုကြည့်တဲ့ဧကရစ်တို့ကိုလှုပ်ကြံတော်သူကအသက်လည်းမရှိဘုံလည်းမကြည့်ရှိတဲ့ကြောင့်မိဘတွေပြောမှုပါလေ။ကျွန်တော်မျိုးအသက်ရှင်မှအရှင်မင်းကြီးအမှုတော်ကိုထမ်းနိုင်မှဖြစ်လို့ကျွန်တော်မျိုးမလှုပ်ကြံခဲ့ပါဘီမင်းကောင်ရဲ့အပားကိုတော့ရောက်ခဲ့ကြမှာရုံတော်မမူရင်တက်စီပြစရာကွန်ကွက်တော်နဲ့ဗရမ ्या ကျောက်စီဓာတ်တို့ကိုယူလာခဲ့ပါလေဗျာတဲ့လက်ခွင့်ရင်ဆက်သားတဲ့ကွန်ကွက်တော်နဲ့ဗရမ ्या ဓာတ်ကိုမင်းကောင်ရဲ့သမီးတော်ကိုပြတော့သမီးတော်ကမှန်ကန်ကြောင်းငိုပြီးတော့မှရှောက်တယ်
အရမရာဇာတို့လည်းခြင်းနဲ့အားရတော်မူပြီး၎င်း၏အသက်ကိုလွတ်တော်မူပါれ။ဘုရင်မင်းကောင်အသူအပါတော်တိုင်အောင်မိုနေကဝင်ရောက်လာနေတာကိုသိတော့စိတ်မချမ်းမသာဖြစ်တော်မူတယ်။ကွန်ကွက်တော်နဲ့လက်သုံးတော်ထားကိုမမြင်ရတော့ချောင်ယွန့်ထိတ်လန့်သွားတယ်။ဒီလိုနဲ့မူတော်မတ်တော်တွေကိုခေါ်ပြီးတော့မှတိုင်ပင်ပါれ။ငါတို့မှမျိုးရိပ်ခါလဲကုန်ပြီးအရေးတောင်းလို့လည်းမရ။ဘလို့ချင်ရင်ကောင်းမလဲအမတ်ကြီးတို့။အဲဒီကမှယမဲသိန်းစီသူကတက်ကြီးရှိတဲ့နောက်ကခံတိုက်ပါမယ်။အရှင်မင်းကြီးရှိတာချီတော်မူပါ။စိန်လေးမြင်းလေးလူနာလူပြားမဆွမ်းတော်သူတွေကိုအခုပဲအလင်းမြင်ပြန်လွတ်တော်မူပါလို့ရှောက်တင်ပါတယ်။အဲ့ဒါလို့လည်းနောက်ကန်ရှစ်တက်ကိုရွေးချယ်ကြတယ်။ရမဲသိန်းစီသူတရားပတိပြည်စားပြန်ကြီးဆလင်းစားနော်ရထားပကံဥဇနာပကံတရာပြားကလေးကြီးတော်ညူမုံညင်သူဒီရှစ်တက်ကိုတိုက်စင်နေရမြင်းရှစ်တောင်ဘူရှစ်တောင်နဲ့နောက်ကနေစီပြီးတော့မှဘေးမင်းကောင်အင်းဝါကိုပြန်တော်မူတယ်။ရာဇာတွေကလည်းတက်ချောက်တက်ရွေးချယ်တယ်။အဲ့ဒီချောက်တက်ကိုတော်ထဲမှာဘုန်းခုစီပြီးတော့မှဘေးမင်းကောင်လာရင်တိုက်မယ်။နောက်ချောက်တက်ကိုတော့အင်းဝါရဲ့နောက်ကန်တက်ရှစ်တက်ကိုတိုက်ဖို့စီစဉ်ပါတယ်။ဘေးမင်းကောင်ကလည်းနောက်တော့ကခန္တက်ကရှစ်တက်ရှိတယ်ဆိုတော့အမတ်တမစ်ချီတော်မူတယ်။ဒီကမှာလကွင်းကဒေါ်ရင်ကထွက်ပြီးတော့မှတတ်တော်ကိုတိုက်တယ်။ဘေးမင်းကောင်အငိုင်းမိသွားပြီ။စင်တော်ရဲမြတ်စွာကိုစီတော်မူလို့လကွင်းကိုတိုက်တယ်။လကွင်းတက်ပြတ်သွားတယ်။ဆက်ပြီးတော့မှဥပကောင်တက်ကိုတိုက်ပြန်တယ်။ဥပကောင်တက်လည်းပြက်ပြီ။ဒီအချိန်မှာဒိန်းတော်လက်ရကြီးကမြင်းနဲ့ပြေးလာပြီးတော့မှသူ့စစ်တွေကိုရှင်နှန်းရှင်တိုက်နိုင်ပါတယ်။ဒါပေမဲ့သူ့နောက်ကတက်တွေထူထက်လာတယ်။စင်ရလက်များစွာချီလာပါတယ်။သူတို့နီးလာပြီးတိုက်ရင်ကျွန်တော်မြို့တက်တက်ထဲသာအရှင်မင်းကြီးကိုကူဖို့ရှိတယ်။ရှေးတက်တွေလည်းလွန်နှင့်ကုန်ပြီ။ရွှေနှန်းရှင်နေလို့မတော်တော့ပါလွတ်အောင်အမြန်ခွားမှသင်ပါမယ်လို့ရှောက်တယ်နေဘေးမင်းကောင်ကလည်းအထင်းတော်လက်ရကြီးရှောက်ထားချက်ကိုကြားတော့ဟုတ်ပြီတယ်လို့မိန်ပြီးတော့မှတော်ရင်ကထွက်ဆုတ်ပါတယ်စင်တော်ရဲမြတ်စွာပင်မလာပြီလေးလံနေတော့ဆင်ခဲကူသာစီးစီတယ်ဘေးမင်းကောင်ကတော့နှစ်သားလူလင်စင်စင်မတော်နလန်မလို့မူခွဲတွေ့ရတာကိုပြောင်းပြီးတော့မှစီးတော်မူတယ်နှစ်သားလူလင်စင်ကမြင့်ပြီးတော့မှရဲရင်နဲ့လင်မြန်ပေါ့ပါတယ်စင်တော်ရဲမြတ်စွာကိုနောက်တော်ကလိုက်စီတယ်ရာဇာထွက်လေဘေးမင်းကောင်ဆုတ်ခွာတာကိုမြင်တော့ရှေးတက်ကိုဖိလိုက်စီတယ်တက်စိနေတာလိုက်ပြီးမြင်အင်းဝစိတ်ကမခံဖို့စင်ကောင်းမြင်ကောင်းတန်ပါတဲ့တရေတက်ခတ်တွေစုယုံပြီးတော့မှခွာကြပါတယ်စိန်လင်းမြင်းလင်းမိမတွေနဲ့ကိုလိုမောင်မတွေကိုဘကူဟန်တော်တွေဘက်ကများစွာရလိုက်တယ်ဘေးမင်းကောင်အပြင်းနေနေရတော့ဓမင်းသုံးနဲ့မစားရဘူးလို့ဆိုတယ်ဒီလိုအပြင်းစုတ်ခွိုင်းကအင်းဝမြောင်နန်းစံမိဖုရားရှင်မီးနောက်ကရွှေကပောင်းဝန်းနဲ့တကွာကြာသွားတယ်ပြန်မကောက်နိုင်ပါဘူးဒီအချိန်မှာဟန်တော်တွေဘင်းရာဇာတွေကစစ်တောင်းမော်တော့ကိုရောက်ချင်းဖြစ်ပါတယ်ဟန်တော်တွေတရေတွေကမိဖုရားရှင်မီးနောက်ကိုရာဇာတွေစီကိုလာရောက်ဆက်ကြတယ်အင်းမမိပြားကိုရတော့ရာဇာတွေလည်းဘောတော့မှတက်ချတော်မူပါလေ။ချောင်းကူမှပြင်မင်းကောင်နဲ့အတူပါတဲ့တောင်တန်းမိပြားရှင်ဖို့မေကစင်ကာချိုးပြက်လို့ကြသွားတယ်။စင်ဦးစီလည်းကာချိုးပြက်ပြီးပြေးတယ်။ရှင်ဖို့မေကချောင်းဒီဂျူရိုထဲမှာစောင့်နေတယ်။စင်တော်ရဲမြတ်စွာနဲ့စင်ကဲလာတာကိုမြင်တော့ရှင်ဖို့မေကဟစ်ပြီးခေါ်ပါလေ။ခေါ်တန်ကြတော့စင်ကဲကစင်ဦးစီကိုဒီတစ်ချိန်ငါပြက်စီမှုကငါစီကိုရောက်လာပြီလို့သာမင်မှတ်ပြီတော့လို့ဆိုပါလေ။စင်ကဲနဲ့စင်ဦးစီတို့ကလည်းမိပြားရှင်ဖို့မေရှိရကိုသွားလို့မိပြားကိုဆက်ထက်တင်တယ်။ကောင်းလေစီကိုတော့ချေချင်းရှောက်စီပါလေ။စင်ခဲကစင်တော်ရဲမြတ်စွာနဲ့လာစဉ်မော်နီကိုမကြမကြလှည့်ပြီးတော့မှတိုက်ခိုက်ခဲ့ပေမဲ့မိဖုရားရှင်ဖို့မေကိုတင်ပြီးတဲ့နောက်လှည့်မတိုက်တော့ပဲနဲ့ရန်သူတွေကလွတ်အောင်အပြင်းခွာပါတော့တယ်မိဖုရားရှင်ဖို့မေကိုကယ်တင်ခဲ့တဲ့အတွက်စင်ခဲကဘေးမင်းကောင်ကွက်မြက်ပုံအိုစင်ခဲလေးအစချီတဲ့အချောင်းရာလေးကိုတော့အခန်းတက်မှာတင်ပြခဲ့ပြီးဖြစ်ပါတယ်ပကံမြို့ရှင်ဖို့မေအုပ်ချောင်းအလူတော်မြောင်နှမ်းမိဖုရားရှင်ပြီးနောက်ကိုရာဇာတွေရာသွားချောင်းကြီးတော်ရှင်သိတ်တက်ကိုလည်းဘင်းရာဇာတွေကွက်မြက်လိုက်ချောင်းဘေးမင်းကောင်ကြားသိတော့အလွန်ကုန်မှကြေကွဲတော်မူတယ်ဆက်တော်လည်းမခေါ်တိုင်းစားတော်လည်းမဝင်ဖြစ်နေတော့တယ်။အဲဒီကမှပညာရှိအမတ်ကြီးမင်းရစာကလည်းမင်းကြီးစိတ်တော်ပြေရာပြေချောင်းအခုလိုရှောက်တင်တယ်။ဘုန်းတော်ကြီးမြတ်လာတဲ့မင်းကြီးမုန်တို့ဌာနကိုစစ်ချီမဲ့အမိန့်တော်ရှိစဉ်ကကျွန်တော်မျိုးရှိခိုးဥတင်လျက်အချင်းကမသိတဲ့ကြောင်းရှောက်တာကိုမင်းကြီးယုံတော်မမူလို့အခုလိုဖြစ်ရတယ်။နောက်တော့ကျွန်တော်မျိုးရှောက်တာကိုယုံတော်မူပါစစ်တို့ရဲ့တဘောကအင်အားများသည်ဆိုပြီးတစ်ဖက်သားကိုမလောင်လေးမလောက်စားမပြုတ်အပ်ပါဗျာ။စစ်တို့ရဲ့တဘောကကာလဒေသပျောခတာအရင်ဖြစ်ပါတယ်။မြတ်စွာဘုရားရဲ့တရားတော်မှာလည်းဘုံသုံးပါးမှာကျင်လေကုန်တဲ့တရားပေါင်းတို့ကနာနာဘာဝအရေတဘာကိုပြောင်းသွားသဖြင့်ကွေကွေးရခြင်းဝိနာဘာဝတေကွေကွေးရခြင်းတို့မှမကင်းကြီးလို့လာပါတယ်မင်းကြီးအမတ်ကြီးမင်းရစားကဒီလိုလျှောက်တင်တော့ဘင်းမင်းကောင်လည်းပူလာစွာသောမိကိုရေနဲ့သုံးလောင်းလိုက်သူလို့၎င်းကြက်ကြက်ဆိုတဲ့ရေမှာလောဟိတဆန္ဒနာမိတဲ့နတ်သားရေကြတဲ့အတွက်အေးမြသွားသူလို့၎င်းနှလုံးတော်ပြေသွားတယ်လောဟိတဆန္ဒနာဆိုတာကဆန္ဒကူညီဖြစ်တယ်ဒီဆန္ဒကူညီရဲ့အာနိသင်ကကြက်ကြက်ဆူးနေတဲ့ရေဘူးစီးဖို့မှာအဲ့ဒီဆန္ဒကူရေကိုချလိုက်တဲ့အခါတက္ကနာချင်းအေးဆက်တတ်တယ်လို့ဆိုပါတယ်ဘေးမင်းကောင်ကလည်းစိတ်နှလုံးတော့အေးချမ်းသွားတဲ့အခါသားတော်တရားသူကိုစကိုင်းမြို့ပြီးတော်မူတယ်။မင်းသင်ခရာကိုဝတီးမြို့တောင်ကိုကိုအထင်းတော်ငခင်ညို့ကိုပြီးတော်မူတယ်။ဘေးမင်းကောင်ဆိုတဲ့ပွဲမခံပြီးပြင်စီမြို့သားဘဝကလေးကပကံညာဦးရွှေစည်းကုံကိုသွားရောက်ပူးမြော်လေးရှိတယ်။အခုဆိုရင်ဘေးမင်းကောင်ကတောင်နှမ်းမိပြရှင်မှုမယ်နဲ့အတူပကံရွှေစည်းကုံကိုတလကိုနှစ်ခေါက်လောက်သွားရောက်ပူးမြော်တယ်။စင်မတော်ကိုစီးပြီးတော့မှအင်းဝါချက်သက်အိတ်တန်းကချက်တော်ဝါတို့ဆင်းသက်တဲ့မနက်လင်းစပြိုးတဲ့အချိန်မှာနှင်းပါတယ်။ပကံကိုချက်တဲ့ကျက်တော်ရတဲ့အိတန်းတက်ကြတဲ့ညနေမောင်စပြိုးတဲ့အချိန်မှရောက်တယ်။ရွှေစည်းကုံစီတော်ကညောင်ဦးမြို့လူနေရက်ွက်တွေကအနောက်တောင်ယွန်းယွန်း
ေရာရီမြေကနှစ်ဘူးပေါ်မှာတည်ရှိပါတယ်။မြေဆိုင်ဇေရောကြီးဖြစ်တယ်။ဒီဇေရောမှာတေခေတရာဇေရီဟောင်းကဗုဒ္ဓမြတ်စွာရဲ့နှစ်ဘူးအသင်းจิตတော်နဲ့တီဟိုကျွန်းတိရိလင်္ကာကပင်ဆောင်ခဲ့တဲ့ဆွေတော်ဘွားတွေကိုလည်းဌာပနာထားပါတယ်။တိရိလင်္ကာကဆွေတော်မြတ်ပင်ဆောင်ဖို့ကလည်းအလွန်ကူမှစိတ်ဝင်စားဖို့ရကောင်းတယ်။ဒီတုန်းကတိရိလင်္ကာဘုရင်ကဓာတုသေနာမင်းနဲ့အရိမတနာပုဂ္ဂရာမပြည်ကြီးကိုအစိုးရတော်မူတဲ့ဘုံလယုံအာနာနဲ့ပြည်စုံတော်မူတဲ့အနွဲ့ထမင်းစောကဓာတုသေနာမင်းစီကိုတမန်လှုပ်ပြီးတော့မှဆွေတော်မြတ်ကိုတောင်းခံတယ်။ဓာတုသေနာမင်းကလည်းအနွဲ့ထမင်းစောမာတော်မူသမျှကိုကြားတော်မူတော့ခင်မင်းနဲ့နှလုံးတော်ရှိသည်ဖြစ်လို့ငါအဆွေတော်ကမာရာကိုကူးကွယ်ရအောင်ငါတောင်းပန်မယ်လို့ဆွေတော်မြတ်ထားရပြတ်သက်ကိုသွားပြီးတော့မှကြီးစွာသောပူဇော်တက္ကရာပြုလို့တောင်းပန်ပါတယ်ဆွေတော်မြတ်ကလည်းယောက်ျားမြတ်တို့ရဲ့လက္ခဏာတော်ကြီး32ပါးလက္ခဏာတော်ငယ်80ရောင်ကြီးတော်6ပါးတို့နဲ့အလွန်တင့်နေစွာတစားစင်လို့မနိုင်ရှင်အပ်တဲ့အသေးအပေါင်းတော်နဲ့ပြည်စုံစွာနဲ့ဘေးခရာ7ပါးလွယ်ပြီးခေါင်းငင်မှာစင်းကြံကြွတော်မူတယ်ဓာတုတင်နာမင်းလည်းနဝရနဲ့ပြီးတဲ့ယရနာပတောင်းကိုခေါင်းမှာရွက်လို့ယူသည်စွာနဲ့တောင်းပန်တော်မူတယ်ဆွေတော်မြတ်လည်းတဆူပွားလို့ဘုရားနဲ့ဆိုထင်ရှားရှိတော်မူသလိုခေါင်းငင်တက်ပြီးစင်းကြံကြွတော်မူတယ်။ဓာတုတင်နာမင်းမြင်တော့ပွားလာတဲ့ဆွေတော်မြတ်ဟာငါ့ရဲ့ဥကောင်းမှာတည်တော်မူစီလို့အဖန်တလဲလဲတောင်းပန်တော့ခေါင်းငင်ကစင်းသက်တော်မူပြီးဓာတုတင်နာမင်းကြီးရဲ့ဥကောင်းတက်ရှိယရနာပတောင်းမှာတီးပါတယ်။ဓာတုတင်နာမင်းလည်းဥကောင်းနဲ့ရွက်ပြီးတင်မောစိတ်သူတိုင်အောင်ဆောင်ပြီးတော့လက်ဘင်းလောက်ရောက်တဲ့ရေကိုဆင်းလို့တင်မောဘုတ်ကိုတင်ပါတယ်။ပြီးတဲ့နောက်အခုလိုမှားလိုက်တယ်။အဆွေတော်အနွယ်ထာမင်းဆိုငါကဲသူလက်ဘင်းတိုင်အောင်နှက်တော့ရေထဲသို့ဆင်းပြီးဥကောင်းနဲ့ရွက်ကဆောင်းတော်မူပါတမန်တို့လည်းဆွေတော်မြတ်ကိုရန်နာတွေစီချေထားတဲ့ပြတ်သက်မှာတင်ပြီးတော့မှယုဒိခေါင်းမွန်စွာဆောင်ယူကြတယ်။ခொနည်းအကြမှာလောကနန္ဒစိတ်ကန်းကိုဆက်ရောက်လာတယ်။အနွယ်တာမင်းစောကလည်းဆွေတော်မြတ်ပင်ဆောင်လာတဲ့သင်္ဘောရောက်လာပြီးတို့ကြတော့ဝမ်းမြောက်ဝမ်းသာဖြစ်တော်မူတယ်။ပလဲပြုံးဆိုတဲ့စင်ပြီးတော်ကိုစီးပြီးတော့မှဆွေတော်ကျိုစိတ်တိုင်အောင်ကျိုးတော်မူပါတယ်။အနွယ်တာမင်းစောဟာသရီလင်္ကာဘီယဓာတုသေနာမင်းမှားချလိုက်တာကိုမနာယူပါဘူးရေထဲကိုမစင်းဘူး။စင်တော်ထက်ကနေကျိုးတဲ့အတွက်ဆွေတော်မြတ်တင်လာတဲ့သင်္ဘောကပြန်ပြီးတော့မှသမုတ်ထရာမှာတီးပါတယ်။သင်္ဘောပြန်ခွာသွားတော့အနန္တမင်းစောကအလွန်ကုန်မှစိုးရင်ပူမှန်တော်မူတယ်။ဒါကြောင့်ပူဇော်တက္ကရာတွေနဲ့တောင်းပန်တော်မူတယ်။အဲ့ဒီအခါမှာဆွေတော်မြတ်တင်ဆောင်လာတဲ့သင်္ဘောကပြန်လဲပြီးချင်းကပ်လာတယ်။မင်းကြီးကလည်းလေထုတ်တိုင်အောင်နှက်တဲ့ရည်ထဲကိုဆင်းသက်ပြီးရန်နာပတောင်းကိုဥကောက်ထောက်မှာရွက်လို့ကျူးစွတော်မူပါတယ်။ပြီးတဲ့နောက်မရေမတွက်နိုင်တဲ့မူမဲ့ပူပါအပေါင်းခြံရံပြီးရွှေနန်းတော်ကိုပင်းဆောင်တော်မူတယ်။ရွှေနန်းတော်ကိုရောက်တော့ရန်နာအတိပြီးတဲ့ပြတ်သက်ထက်မှာခင်းဝတ်တော်မူစီပြီးတော့မှကြီးစွာသောပူဇော်တက္ကရာပြုတော်မူတယ်။ရှင်ရန်မတိမြတ်ကဆွေတော်မြတ်ကိုနန်းတော်ထဲမှာထားပြီးကိုးကွယ်သည့်ထက်သာသနာတော်9000တိအောင်ပြည်သူအများကိုးကွယ်စေခြင်းကဇေဒီတီတော်မူသောအကျိုးများစွာဖြစ်လိမ့်မယ်လို့အနန္တမင်းစောကိုမိန့်တော်မူတယ်။မင်းကြီးကလည်းဆွေတော်မြတ်ကိုယရနာစင်ပြူတဲ့ယရနာပြတ်တဲ့နဲ့တင်ပြီးချင်းဝတ်တော်မူလို့သောအရက်မှာစင်ပြူတော်ဝတ်စေတော်လို့မိန့်တော်မူလို့စင်ပြူတော်ကိုလွှတ်လိုက်ပါတယ်။စင်ပြူတော်ကသဲစည်းခုံနေရာဇေယဘုံလို့ခေါ်တဲ့အောင်မြင်ရက်မှာဝတ်နေပါတယ်။အဲ့ဒီရက်မှာဇေယတော်တီးပြီးတော့မှဆွေတော်မြတ်ကိုထာပနာတော်မူပါတယ်။အဲ့ဒီဇေယတော်ကအင်းဝဘေးမင်းကောင်တွားရဖူးမြော်တဲ့ရွှေစည်းကုံဇေယတော်ပဲဖြစ်ပါတယ်။ဒီဇေရောကြီးကိုကောသတက္ကရာ422ခုတဘူရဲလာဆန်းဆေးရကျန်တပရင်းဒီမှာစတင်တိဆောက်ခဲ့တယ်အပြီးမတက်ခဲ့ပါဘူးကျန်စစ်မင်းကြီးကကောသတက္ကရာ450ခုတဇောင်မုံလာဆန်း73ရဲ့ပုံတုံးဒီမှာဆက်လက်တိဆောက်ခဲ့တော့ကောသ452ခုကစုံလာပြင်းဒီမှာမှပြီးမြောက်အောင်မြင်ခဲ့တယ်ဇေရောတိဆောက်ရပါအတူရင်တောင်ကကြောက်တီကိုစစ်ပြီးတော့မှလက်စင်ကန်သေယူကြပါတယ်ပြည့်စရာ30မှာထောင်းစီရှိတယ်နတ်မုံနတ်လီကားတွေတက်ဆင်ထားတယ်ဇေရောမြတ်ကအောက်ပိုင်းကအထက်ပိုင်းကိုအစင်းစင်ဖူးမြော်တဲ့အခါတတိယပစ္စည်းအထက်မှာရှစ်ထောင်ကြာဝန်းဂျီဝိုင်းကြာမောက်ကြာလန်တဲ့ကပတ်တွေကိုတွေ့မြင်နိုင်တယ်။အဲ့ဒီအထက်မှာရှိတဲ့ခေါင်းလောင်းပုံကနှကန်းတူခေါင်းလောင်းနာရှင်ဘွဲကပတ်တွေနဲ့အပြည့်စုံပါရှိတယ်။အဲ့ဒီအထက်မှာသပိတ်မောင်းနဲ့ဖောင်းရည်တွေရှိတယ်။ဖောင်းရည်တွေအထက်မှာတော့ကြာစိတ်ကြာမောက်ရွေးကြာပြန်နောက်ထပ်ကြာစိတ်တရစ်တွေကိုပြုလုပ်ထားပါတယ်။အဲ့ဒီအထက်မှာခြေရသီးနဲ့ထီတော်တို့ရှိတယ်။ဇေဒီရဲ့လေးဘက်မှာခြေကူတိုင်းလို့ခေါ်တဲ့ဩကန္ဓကုဒီလေးဆောင်ရှိပါတယ်။အဲ့ဒီကန္တာကုရီဒီအတွင်းညံတော်32ပြည်ရှိတဲ့ရတ္တမူခြေရုပ်ဘောတော်တစုစီရှိတယ်။ပွင့်တော်မူပြီးတဲ့ကာကုတံကောနာကုံကတ္တပါဂောရမဘုရားလေးစုကိုရည်ညွှန်းလို့တည်ထားခြင်းဖြစ်ပါတယ်။ခြေသွနာခြင်းမဟုတ်ပဲနဲ့ခြေပြားတွေကိုအတွင်းကဖောင်းထုတ်ပုံပေါ်ထားခြင်းဖြစ်ပါတယ်။ဂျာစစ်သားမင်းကြီးကအရှိပဲဆောင်းနှံတစ်ဖက်တစ်ချက်မှာကျောင်းစာတန်ကြီးနှစ်တိုင်စိုက်တူခဲ့ပါတယ်။ရှင်မွန်ဘာသာနဲ့ရည်ထူထားတဲ့ဂျာစစ်မင်းကြီးရဲ့နန္တအမိန့်တော်ပြန်တန်းခြင်းဖြစ်ပါတယ်။မင်းတရားကြီးကဘုရားဗျာဒိယမင်းဖြစ်ကြောင်းနဲ့တိုင်းသူပြည်သားတွေရဲ့ပေါ်ကိုစိတ်နှပြအေးချမ်းသာရမှုကိုပြည့်စုံမဲ့ကျင်နာတဲ့အုပ်ချုပ်မှုနဲ့အုပ်ချုပ်မဲ့အကြောင်းရည်ထူထားခဲ့တယ်။ဘေးမင်းကောင်ကိုညောင်ဦးရွှေစီကိုဘုရားလူကြီးများကအဲ့ဒီကြောက်တိုင်းကြောင်းရှင်းလင်းတင်လျှောက်ကြတယ်။ကျန်စစ်မင်းကြီးရဲ့စိတ်စည်နာကိုသိရတဲ့အတွက်ဘေးမင်းကောင်သူ့ဘေးမင်းအားကြမိပါတယ်။ကျန်စစ်မင်းကြီးကိုလည်းစိတ်ထဲမှာဥညို့ကတော့လိုက်တယ်။ရွှေစီကိုဇေရိုရဲ့ရှေးတောင်တောင်းကတကြားလို့တဲ့ချင်းသေးယုတ်ကြီးကလည်းပဲဘေးမင်းကောင်ရဲ့ဘဝမှာအမှတ်ရစရာချင်းသေးယုတ်ကြီးဖြစ်ပါတယ်။ဒီချင်းသေးယုတ်ကြီးကနဘာဦးလေထောင်ပြီးတော့မှအမီးချီလို့မြူးစာရုပ်ပြုခဲ့တယ်။အဲ့ဒီညမှာပဲမင်းကောင်ဘွဲခံလေးဆိုတဲ့အိမ်မက်မှတ်ခဲ့တယ်။ဒါကြောင့်လေရွှေစည်းကုံဘုရားကိုလက်ရရဲ့ဘူးမျောတိုင်းဘေးမင်းကောင်က
ဒီချင်းတကြီးရှိရာအရှိတောင်တော့မှာခေတ္တရဏလို့ဇေတော်မြတ်ကိုရှိခိုးပူဇော်လေးရှိပါတယ်ဇေတော်ရင်မြင့်အင်္ဂါတောင်အနီးမှာတပေကြီးတစ်လုံးရှိတယ်ကျန်စင်မင်းကြီးလက်ထက်ကလေးကပထမဆုံးပြုလုပ်တည်ထားခဲ့တဲ့တပေကြီးဖြစ်ပါတယ်မင်းကောင်ကအဲ့ဒီတပေကြီးထဲမှာဆုံးတဲ့တတိမျိုးစုံအမောက်ရှန်ထဲလို့ခက်လို့ပူဇော်ပါတယ်ရွှေစည်းကုန်ဇေတော်ကြီးမှာအံပွဲ9ပါးရှိပါတယ်ထီတော်ကကြီးမားတော်လဲတန်ကျိုးမဆိုင်ရခြင်းတရားပြင်ကိုဇေတော်ကြီးရဲ့အရေးမထွက်ခြင်းအထက်ကြလန်ကပြစ်ချတဲ့ရွှေလောင်စက်ကူကတရားပြင်ကိုထွက်မသွားခြင်းဖရာဘူးရာထောင်ဝင်တော်လဲတရားအတွင်းလူနေမချက်ခြင်းတစားမုံလာပြင်းနေပွဲတော်အခါမှာပထမသပိတ်တော်၌စွန်းဦးအောင်မတင်မလူနိုင်ခြင်းဇေတော်ကြီးတစ်ဖက်မှစီတီတန်ကိုတစ်ဖက်မှမကြားရခြင်းကုန်းမြင့်၌တိထားသည်ဟုထင်ရခြင်းမိုးကြီးတိထဲစွာရွာတော်လဲဇေတော်ရင်မြင့်၌ရင်မတင်ခြင်းဇေတော်အရှိတောင်တောင်ရှိခြေရပြင်ခီးပြင်ဟာဆန္ဒရသည်ပင်လုံးပွင့်ခြင်းတို့ဖြစ်ပါれအံကူပါသမကအတွရှိခံကမ်းမှုလည်းရှိပါれစေတော်ကြီးကမြေဆိုင်စေတော်ဖြစ်တာကတကြောင်းတိဆောက်စင်ကတူရင်တောင်ကကြောက်တုံးလေးကိုစစ်ကလက်ဆင့်ကန်းသေယူတိဆောက်ခဲ့ခြင်းကြောင့်တကြောင်းပကံခေပညာပညာရဲ့အဆင့်မြန်မာမှုကြောင့်တကြောင်းတဘာဝရာသီဥတုဒဏ်မျိုးမျိုးကိုခံနိုင်ရင်ရှိပါတယ်။ဒါအပြင်စေတော်ကြီးမြေမှာဆိုင်ရပိုင်ရ38မင်းနှစ်ရုပ်တွေလည်းရှိတယ်။ရောကြည်သူဖျားမှုတွေပူဇော်ပသကြတယ်။ဘေးမင်းကောင်နေမိဖျားရှင်ဖို့မေတို့ရွှေစည်းကုန်စေတော်ကိုအဖို့မြော်ကြွလေးတိုင်းမိဖျားမမမိတ်တန်ကိုလို့တော်ရီမူကြီးမရသေးနာပတိရှိရှိသမျှချွေရန်သိမ့်မင်းနေနဲ့လိုက်ပါကြရတယ်။မင်းကြီးနဲ့အတူဇေတော်မြတ်ကြီးကိုလက်ရရစ်လက်ပတ်ဖူးမြော်ပြီးတဲ့နောက်မင်းကြီးအနာယူတော်မူတယ်။မိဖုရားကောင်ကြီးနဲ့ချွေရံနေငယ်မြတာမင်းကြီးအနာမှာကားစားချင်ရပြီးကျန်ပရိသတ်တွေမိမိတို့နှစ်သက်ရပူဇော်နိုင်မှုမင်းကြီးကခွင့်ပြုတော်မူတယ်။လွတ်လပ်စွာပူဇော်ခွင့်ရတော့တချို့ကစူတောင်းမြည်စီသည်အချို့ကဘိုးတော်တကြားအချို့ကအဖရွှေညိုသင်းနဲ့အဖထက်သားတလားကြီးဆိုတဲ့သားတော်ရွှေစကားနှစ်ကြီးစသဖြင့်တန်ရာတန်ရာပူဇော်ကြတော့ကြတယ်။အချို့သမီးတွေကလည်းပြသိန်းကြီးနဲ့သမီးရှင်မှာအချို့က38မိနစ်တွေကိုပူဇော်နေကြပါတယ်။မင်းသားမင်းသမီးငယ်တွေကဇောင်းတန်းလေးတွေမှာပြေးလို့ဆော့ကစားနေကြတယ်။ရွှေစည်းကုန်ကြည်တော်ရင်အကျက်လေးမျက်နှာမှာချင်းသေးရုပ်နှိမ့်ဥစီရှိတယ်။ဒီချင်းသေးရုပ်ကြီးတွေကအခြားသောမြို့ရဘုရားပတို့များရှိချင်းသေးရုပ်တွေနဲ့မတူတမူထူးခြားနေတယ်။ချင်းသေးကောင်းကပြပြချွတ်တက်နေတယ်။လယ်စံကတဘာဝအမွေးမြင်နေနဲ့ထူးပါတယ်။ချင်းသေးကြီးရဲ့ပါးစပ်ကပူပြဲတယ်။အထူးခြားဆုံးကချင်းသေးရဲ့လက်ပင်းမှာချူဆွဲထားခြင်းပါပဲ။ထူးခြားတဲ့ချင်းသေးရုပ်ကြီးကိုအမတ်တမဲကြီးရင်တော့အသက်ရှင်လျက်ခွန်အိုးတော်မရောက်ထင်ရတယ်။ဒီလိုထူးခြားတဲ့ချင်းသေးရုပ်ကြီးကိုလေးလာကြည့်ရှုသူတွေကလည်းလေးလာနေကြတယ်။အမျိုးသမီးချင်းငယ်အများစုကရင်မင်းတော်အရှိတောင်တောင်ရှိခြေရပင်ကြီးရောက်ရောက်နေကြတယ်။ကျွေးကြနေတဲ့ခြေရပင်ခေပန်းတွေကိုအလူရကောက်ယူနေကြတယ်။လီမာဝေးဝဲလိုလက်တလောကျွေးကြလာတဲ့ဘန်းတွေကိုတော့မြေမကြမီမရအယဖမ်းယူနေကြသူတွေကတော့ဘန်းများမရကြဘူး။ကျွေးကြလာတဲ့ဘန်းကိုဖမ်းယူရင်ထမရင်နာတန်နေမိကြအချင်းချင်းတိုက်မိကြတယ်သူတို့အားလုံးပျော်နေကြတယ်။တချိန်မှာတောင်မီပြားရှင်မှုမေကကျောင်းတော်ဆောင်ဆောက်လို့လူနန်းလူချောင်းဘေးမင်းကောင်စီကိုခွင့်ပန်တယ်။မင်းကြီးရဲ့ခွင့်ပြုချက်အရဝက်ချင်းမှာအုပ်ချောင်းတစ်ချောင်းဆောက်လို့လူနန်းတယ်အော်ဘရင်းနဲ့အင်္ဂလိပ်ဘန်းနေနဲ့ခြေလှယ်ထားတယ်။ဒုတဲ့ကြီးမားလာတဲ့အုပ်ချောင်းကြီးကအမှတ်131မြင်းဆောင်195ခခွေရှင်မုံမဲ့အုပ်ချောင်းဆိုတဲ့အမှတ်သားနဲ့အခုထိတည်ရှိပါတယ်။ဘရင်မင်းကောင်ကပကံတက်သေးသူမြတ်ကိုကူးခဲ့ပါတယ်။တချိန်မှာပကံရောက်ခိုက်တက်သေးသူမြတ်ကိုဝင်ရောက်ဦးခိုက်တယ်။မိဖုရားမောင်မတွေမပါဘဲနဲ့မူမတ်တွေကသာခေါ်ဆောင်တော်မူတယ်။တက်သေးသူမြတ်ကပကံရကန်းရင်ကုန်ကိုအလူခံတယ်။ရကန်းရင်ကုန်ဆိုတာကရကန်းရက်ဖို့အတွက်လိုအပ်တဲ့ရင်သွားလောက်ကန်သူတွေစီကကောက်ခံတဲ့အခွန်ရကန်းစင်တွေကကောက်ခံတဲ့အခွန်ဖြစ်ပါတယ်။ဘေမင်းကောင်ကရှင်မီပြားရှိသေးတယ်အချောင်းကိုတိုင်ပင်ပါအောင်မယ်လို့လျှောက်တယ်တက်သေးသူမြတ်ကတရားမင်းမြတ်ကိုမိမအစိုးရလေးတော်လို့မိန်တော်မူတယ်ပြန်ရောက်ပြီးတလွန်ထက်မှာမင်းတပါဆန်နေတော်မူစဉ်ဘေမင်းကောင်ကမိပြားကြီးရှင်မို့မယ်ကိုအခုလိုမိန်တော်မူတယ်တက်သေးသူမြတ်ကပကံရကန်းရင်ကုန်ကိုအလူခံတော်မူတယ်နှမတော်မောင်တော်ကမိပြားကြီးရှိသေးတယ်ဒီအချောင်းပြောပြအောင်မယ်လို့လျှောက်လိုက်တယ်အဲ့တော့အရှင်သူမြတ်ကတရားမင်းမြတ်ကိုမိမအစိုးရလေးတော်တဲ့မိပြားကြီးရှင်မို့မယ်ကရံပြည့်ရတာလူဖြစ်ရင်ကွက်ရသေးလို့မဖွဲမရချင်းဝါမိတယ်သူတော်စေတသိသူမြတ်ကိုယ်တော်မှအခုလိုပြောဝင်သည်ကဘေမင်းကောင်မျက်နှာသာပေးလွန်းသောကြောင့်ရှင်ဖို့မဲ့ပုံပုံမှန်တက်ပြီးရံပြလာခြင်းဖြစ်တယ်လို့ဆိုတာကမှားမယ်မထင်ပါဘူး။တကြိမ်မှာမင်းမိဖုရားနှစ်ပါးပကံကိုရောက်ခိုက်သူတော်စေတသိသူမြတ်စီကိုဝင်ရောက်ဦးခန့်ကြတယ်။တသိသူမြတ်ကအဆုံးငါကိုကွတ်မယ်ဆိုအခုငါကိုကွတ်တော်မူလို့မိန့်တော်မူတယ်။မဝတ်မှာဘုရားလိုမိဖုရားရှင်ဖို့မင်းကဦးကောင်ငုံထားလျက်ကတင်းလျှောက်တယ်။စိတ်ထဲမှာလည်းမသက်မသာခံစားရတယ်။မင်းမိဖုရားနှစ်ပါးအင်းဝရွှေနှံတို့ကိုပြန်ရောက်ကြတော့မောင်တော်နှမတော်တို့နှစ်ပါးရဲ့ရည်မြူးလို့ရအချင်းချင်းပြောကြတာကိုတက်သေးသူမြတ်ကြားတော်မူတယ်လို့ဆိုပြီးမင်းမိဖုရားနှစ်ပါးစလုံးစိတ်မကောင်းဖြစ်တော်မူတယ်ဒီနောက်ပိုင်းတက်သေးသူမြတ်စီကိုမရောက်ကြဘူးတနေ့မှသတင်းသုံးပေါ်တစ်ပါးအင်းဝါကိုကြွလာတော့ဘေးမင်းကောင်ကတက်သေးသူမြတ်အကြောင်းကိုမေးမြန်းတော်မူတယ်သတင်းသုံးပေါ်ကဒါရကမင်းကြီးတက်သေးသူမြတ်ကသီလသိက္ခာပုဒ်ကိုစောင့်ထင်းခြင်းလို့ဆိုအပ်တဲ့သီလသိက္ခာတမာရိယအောင်အားထုတ်ခြင်းလို့ဆိုအပ်တဲ့အဓိစိတ်သိက္ခာဝိပဿနာပညာပေါင်းများခြင်းလို့ဆိုအပ်တဲ့အဓိပညာသိက္ခာတို့နဲ့ပြည့်စုံတဲ့သူတော်စင်ဖြစ်တယ်ဒီပတိနဲ့တောင်းမှတတိယအရှင်သူမြတ်စီကိုမပြတ်ခါစားတယ်မင်းကြီးလို့မိန်ကြားတော်မူတယ်ဒီပတိနဲ့ဆိုတာကဒီပတိရက်ကိုစောင့်ကြတဲ့နှစ်ဖြစ်ပါတယ်အဲ့ဒီအခါမှာဘုရင်မင်းကောင်းတယ်မိဖုရား
ရှင်ဘုမေတို့ကလည်းတသိသူမြတ်အကြောင်းကောင်းစွာသိတော်မူကြတယ်။မကြမီမှာဘုရင်မင်းကောင်နဲ့မိဖုရားကောင်းကြီးရှင်ဘုမေတို့အဖွဲ့ကပကံရွှေစည်းကုန်ဘုရားကိုကြွားရောက်ပူမြော်ကြတယ်။တသိသူမြတ်စီကိုဝင်ရောက်ပူမြော်ပြီးဆရာတော်လူခံမှုတဲ့ရကန်းရင်ကုန်ကိုသူမြတ်ကိုလူဒန်းတော်မူတယ်။မိမိပြန်တပါလဲအခုလူဒန်းပြီးမှစိတ်သက်သာရသွားပါတယ်။မိဖုရားရှင်ဘုမေနဲ့ဘုရင်မင်းကောင်ရဲ့ပရိပခဘုရင်မင်းကောင်ကမူမတ်ပညာရှိတီဒေနာပတိကိုခေါ်ပြီးတော့မှစိတ်ရည်ဆွေးနွေးတော်မူတယ်။ရကင်းတဲ့ချင်းဟန်တာပတိကိုငါစစ်ချီစဉ်ကစစ်ချီရမယ့်ကာလမဟုတ်အမျက်တော်ရှိလို့သာငါချီတော်မူတယ်။စစ်တီဘိုးဘွားတွေကလည်းများစာနေကကလည်းအလုံးလောက်မပါဘူး။မြင်းစင်တစ်လျှောက်ရိတ်ခါပို့ကြတာကိုလည်းမွန်နေကစီချိုတိုက်ခိုက်လို့ငါတို့စီမရောက်ဘူး။ပြည်ရွာတွေမှာရှိတဲ့စပါးတွေကိုလည်းမီးတိုက်ခဲ့တဲ့အတွက်ကုန်းနေပြီ။ဒါကြောင့်ငါတို့စစ်တီဒီငတ်မပြီးတော့မှသူတို့ကိုအညံ့ခံလိုက်ရတယ်။အခုတို့ချင်းစစ်ချီရိတ်ခါအလုံးလောက်ယူသွားမယ်။မြန်မာရှမ်းအလုံးရင်းနဲ့တိုက်တော်မူမယ်။မှန်လားပါကျွန်တော်မျိုးတို့အကြောင်းကိုလည်းမွန်လို့သိလိမ့်ပြီမွန်လို့အကြောင်းကိုလည်းကျွန်တော်မျိုးတို့သိလိမ့်ပြီအလင်းမြန်ချီတော်မူပါလို့ရမဲတင်းစီသူကတင်လျှောက်တယ်ဘယင်မင်းကောင်ကလည်းမြန်မာပြည်ရှမ်းတောင်တန်းနေရီကစစ်တီကိုရုံးစုတော်မူတယ်အလုံးရင်းများစွာနဲ့ချီတက်တယ်အေဝါရွှေနှန်းကိုသားတို့မင်းရဲ့ကျော်စွာစောင့်ရက်တယ်သားတော်တရားသူနဲ့မြစ်စင်တစ်လျှောက်မှာရှိတဲ့မျိုးစားရွာစားတွေကိုတော့ပြည်မျိုးကအခိုင်အမာနေစီပြီးရိတ်ခါပို့ရတယ်စစ်အင်္ဂါ၄ပါးနဲ့တောင်ကိုချောင်းချီလာတဲ့ဘယင်မင်းကောင်ကဒါရပရီကိုရောက်တော့တက်ကြီးတက်ခိုင်တီးပြီးတော့မှနေပါတယ်ဒီအချိန်မှာရာဇာထွေးကအပေါ်ရော့နေရကအင်းဝါတကြီးခြီလာကြောင်းသတင်းရတော့ကြိုက်ပေါ်တော်ကိုခြီတော်မူတဲ့အမတ်ကြီးရဲတင်ရန်ကိုဟန်တာပရီမှာအဆောင်ထားခဲ့တယ်။အာနန်ရောက်ရင်တက်ချပြီးရေခါလုံးလောက်အသွင်းစီလို့မိန့်တော်မူတယ်။အမတ်တွေနဲ့သမိန်ပြဆာတို့ကအာနန်ဒီမခိုင်အင်းဝါစင်းနဲ့နီးလွန်းနေနေတော်မူရန်မသင့်ပါမိုးတောင်းရင်ကြိုက်ပေါ်တော်ကိုကူတော်မူပါလို့ရှောက်ကြတယ်။ဒီအချိန်မှာပင်မင်းကောင်ကဖြက်လန်းမှာတက်ချနေပြီဖြစ်ပါတယ်။အမတ်တွေတို့ကတက်ရွှေ့ဖို့ရှောက်တော့ရာဇာထွေးကမုမတ်ဒီနာပရီတွေနဲ့တောက်ဆိုင်အခုလိုမိန့်တော်မူတယ်။အခုချီလာတဲ့အင်းဝါစစ်အလုံးရင်းများတာကိုမင်းတို့ယွံ့နေကြရင်ရှိတယ်။ငါကတော့မင်းကောင်လာတာကိုအလုံးဝမ်းမြောက်တယ်။ငါငယ်စဉ်တကုန်းမှာခြားနာတော့ကငါမှဆင်းဆိုလို့အတရောင်တစည်းသာရှိတယ်။တမိန်မလူကငါခမဲတော်စီးတဲ့အပြုပကိုးဆိုတဲ့ဆင်းကိုရတဲ့အပြင်သူ့မှာမူမတ်တွေနဲ့ဆင်းရဲဆင်းကြီးဆင်ကောင်းများစွာရှိတယ်။ငါထွက်တော့မူရင်ဆင်ကျင်းတိုက်ရမယ်မှတ်ထား။တမိန်မလူပြေးလို့မတိုက်လိုက်ရဘူး။တကအင်းဝါပြင်းမင်းကြီးစွာစော်ခဲ့ခြေစဉ်ကလည်းငါတိုက်ရမယ်မှတ်တယ်။ပြေးကြလို့မတိုက်ရပြန်ဘူး။ဓမ္မဝန်စာတန်လေးပုံကံလို့ငါထွက်တော်မူတယ်ငါကျွန်တော်စောပြရဲ့လက်ချက်နဲ့တန်လက်သေးလို့ငါမတိုက်ရဘူး။တန်ပြတ်ပုံကန်စင်းကလည်းငါချီတက်တယ်။ငါကျွန်စောနုသိန်းစီးပြီးတိုက်နေလို့တန်ပြတ်ကငါမတိုက်ရဘူး။နောက်တစ်ချိန်အင်းဝါဘရင်မင်းကြီးစွာစော်ကဲလှိုင်းကိုခြီခဲ့ပြန်တယ်။စင်စည်းချင်းတိုက်မယ်ဆိုပြီးငါဝင်တယ်။သူတို့ထွက်ပြေးလို့ငါမတိုက်ရပြန်ဘူး။မြောင်မြားစားလောက်ဖျားရဲ့သားငပြင့်တွေကငါနဲ့စင်စည်းချင်းတိုက်လို့တယ်ပြောလို့မြောင်မြားမြို့တွင်ကငါဝင်ပြီးစင်စည်းချင်းတိုက်တယ်ငါနိုင်တယ်။ဒါပေမဲ့သင်ကငါကျွန်သာဖြစ်လို့ပွဲရတယ်မဆိုသာဘူး။ဒီမျိုးကငါလောက်ကြစင်းကလည်းမင်းကောင်အေးဆူလာလို့မြတ်သိန်းနဲ့ရွှေစံတော်ဖရားမှာတစ္ဆာပြူတာနဲ့စီချင်းမတက်ရဘူးတကပန်းကျော်မာတို့ကလည်းဆင်စီချင်းတက်ရမယ်မှတ်တယ်မင်းကောင်ခွာသွားလို့မတက်ရပြန်ဘူးအခုမင်းကောင်ကဆင်မင်းအလုံးကြီးအမြောက်များနဲ့ချီလာပြန်ပြီသူနဲ့ကစီချင်းတက်ရတော့မှမို့ငါအလွန်ပြောတယ်ဝမ်းမြောက်လာတယ်မင်းတို့မူမတ်ကြီးများစီမှာရှိတဲ့အင်အားကိုထားအောင်ငါဆင်တက်ရင်တမတ်တော်ဥပကောင်ဆင်တက်ရင်လက်ခွင့်တက်ဘုံမင်းပြဆတ်တက်ဒီအင်အားတွေနဲ့ငါတိုက်မယ်ဒီပြူသုံးလေးစင်းဆောင်တဲ့မင်းတွေလာကြပါစေငါနိုင်အောင်တိုက်ရဲတယ်အခုမင်းကောင်ကြီးလာတဲ့အင်အားကိုငါဘာကြောင့်ယွံ့ရမလဲလို့မိန့်တော်မူတယ်။မူမတ်စစ်ကောင်းဆောင်တွေကလည်းကြိုးစားပြီးတိုက်ခိုက်ပါမယ်လို့ဥက္ကပြီးဝန်ခံကြပါတယ်။ရာဇာထွေးကနတ်ပြန်ကြိုက်ဘောကိုကူးမယ်။မြို့ကိုတော်လည်းကောင်းတက်ကိုတော်လည်းကောင်းသူတို့လာတိုက်မှာပဲ။ငါကိုလာတိုက်ရင်ငါထွက်တိုက်မယ်။မင်းတို့ကြည့်နေကြ။သူမလာရင်ရှေ့၃လရဲ့ချာငါသွားပြီးတိုက်မယ်လို့မိန့်တော်မူပါတယ်။ဘင်မင်းကောင်ကအာနန်မှာရာဇာထွေးတက်ချနေကြောင်းကြားတော့ပြက်လန်းတက်ကဆင်းရအများပြားကိုအာနန်ကိုချီတက်စီတယ်။ရာဇာထွေးလည်းညာဦးကမူမတ်တွေနဲ့ပြောပြောပပစားတော့ပြီးရင့်ရင့်နဲ့ဆက်တော်ခေါ်တော့စောစောမလို့ပဲနေမြင့်တဲ့အထိအိပ်ပျော်နေတယ်။အမတ်တွေနဲ့တမိန်ပြဆားတို့လည်းမနှိုးဝန်ကြ။စင်မြမြမြကိုသာတင်ပြီးလေ့ကျင့်နေစေတယ်။အမတ်တွေတို့ကအင်ပီရယ်ကိုရာဇာတွေကိုနှိုးစေတယ်။အကြောင်းစုံကိုလျှောက်ထားတော့အင်းဝါစစ်မခိုင်းပြီးငါထွက်တိုက်မယ်။စစ်ကိုသာစင်ရင်လီတော့လို့မိန့်တော်မူတယ်။ဘိုးမင်းပြဆားကိုနောက်ခံနေစေတယ်။အင်းဝါစစ်ကိုငါထွက်တိုက်မယ်။နောက်ကိုရွေးသူခွာသူကိုခုတ်တက်မယ်။ဘသူကမှမညာလေနဲ့လို့မိန့်ပြီးတော့မှစင်တော်ဗကမတ်ကိုစီးလို့လက်ခွင့်နဲ့ဥပကောင်းတို့ကိုလက်ဝဲလက်ရခန့်တယ်။အမတ်မဟာသမုံကိုဘရင်မင်းကောင်စီကိုစီးလို့ပြီးမိသည့်နေရာမှာတိုက်မလဲလို့မေးစီတယ်။ဘင်မင်းကောင်ကဆင်မြင်းနဲ့အသင်ဖြစ်နေပြီ။နောက်တော့ရာဇာထွေးကြာရကထွက်လာတော့လို့ပြန်လည်ပြောချလိုက်တယ်။မိုးတော်တော့မင်းနဘာတက်ကထွက်ပြီးတိုက်ကြတယ်။ရာဇာထွေးစီးတဲ့ဗကမတ်စင်ကိုဘင်မင်းကောင်စီးတဲ့ရင်းမြစွာစင်ကအာမတန်လို့ဆုတ်ပါတယ်။အုံပေါင်းစော်ပွားမြင်တော့စင်တော်ချင်းမြတ်ကဲကိုချုံပွင့်ပြီးတော့မှရာဇာထွေးကိုအရယူဖို့လိုက်တယ်။ရာဇာထွေးစင်မျက်နှာတုံပြီးပြေးပါတယ်။အုံပေါင်းစော်ပွားနဲ့အလဲကိုခွင်းပြီးတော့မှရာဇာထွေးကိုအရတိုက်တယ်။တောင်တွင်းစားရမဲတင်းစားတို့မြင်တော့စင်ရစီ30နဲ့လိုက်ပြီးတော့မှရာဇာထွေးရဲ့တက်ကိုတိုက်ပါတယ်။ဟန်တာရီအမတ်ကြီးတမိန်ပြဆာလေငရက်နယ်စင်ကိုစီးပြီးတော့မှတိုက်တယ်ဒီအခါမှာအုံမောင်စောပါစီးတဲ့စင်ကအာမတန်လုံးဆုတ်သွားတယ်တမိန်ပြဆာလေတက်ချက်မကွာလိုက်တိုက်တယ်မုံညင်းတို့ကစင်တန်လင်းစွာနဲ့စီးပြီးတော့မှခံပါတယ်မြမတို့မှာစစ်ကူများတယ်အမြောက်သားနဲ့စင်ပြောင်းတီမူ
ရှင်းမြမာတွေတုံးဆွဲတဲ့အမြောက်တစ်မျိုးကလည်းထူးထက်လွန်းနေဒါကြောင့်မိပြဇာလည်းနိုင်အောင်မတိုက်နိုင်ဘူးမိမိတက်ကိုပြန်ပြီးစုယုံလို့အခိုင်အမာနေရပါတယ်ဘင်းမင်းကောင်တဲ့ရာဇာတွေတို့လည်းတူဦးကိုတူအနိုင်မရကြသေးဘူးဒီလိုနဲ့၅လလောက်ကြာသွားတယ်အောင်မြမာပြည်ရဲ့မုတ်တုံလေးကပြင်းထန်စွာတိုက်ခတ်လာပြီးမကြမီမိုးကြတော့မယ်ဘင်းမင်းကောင်ကလည်းမူမတ်ဒီနာပတိတွေနဲ့တိုင်ပင်လို့တက်တော့ပြီးအင်းဝါကိုပြန်တော်မူပါတော့တယ်ရာဇာတွေရာတက်တော့ပြီးဟန်သာတွေကိုပြန်တော်မူတယ်ဒီစစ်မှာပရင်ဂျီလက်နက်ကိုင်စစ်သားတွေရာဇာတွေလက်အောက်မှာအမှုထမ်းနေကြပြီမင်းကြီးဆွာစောကလက်ထက်မှာအင်းဝါနဲ့ဟန်သာပရီစစ်ပွဲက၃ချိန်တိုက်တယ်အခုဘင်မင်းကောင်လက်ထက်မှာစစ်ပွဲ၂ချိန်ရှိပြီမြန်မာတွေကဟန်သာပရီကိုရတယ်ဆိုတာမရှိစစ်တိုက်ခိုက်ရမှာခြေခင်းလက်ခင်းသားတွေအချိန်မှသာတိုက်ခိုက်ကြတယ်မိုးကြရင်ပြန်ကြပြန်တယ်တိုက်ခိုက်ကြပုံကလည်းပဲစစ်မျက်နှာပြန်လို့အကြီးအကျယ်ခင်းချင်းတိုက်ခိုက်ကြတာမဟုတ်တပတ်ကမြို့ရင်းကခန်းလို့တပတ်ကမြို့ပြင်ကတိုက်တယ်သို့မဟုတ်တပတ်တကကြီးလာတာကိုတပတ်တကပုံချုပ်ပြီးတိုက်တယ်တခါတည်းအေဂရီချင်းစင်စည်းချင်းမြင်းစည်းချင်းတိုက်ကြတယ်စင်ဦးလှည့်ပြီးပြင်းစစ်ရှုံးတယ်မင်းတပါသစ္စာပြုပြီးစစ်ပြင်းငြိမ့်လင်းကြတယ်မကြမီမှာစစ်ပြန်ပြေးကြပြန်တယ်စစ်ပွဲနဲ့တစ်ဖက်နဲ့တစ်ဖက်သွာလာခုံငင်ကြတာလည်းရှိတယ်အဲ့ဒီတုန်းကစစ်ဘလောက်ဖြစ်လွယ်တယ်ဆိုတာကိုထောက်ချက်နိုင်ပါတယ်အခုမိမိတို့နိုင်ငံကိုအတီးတီးပြန်သွားကြပြီမို့ငြိမ်းအေးသွားကြပြန်ပါတယ်စစ်ရဲ့နားလိုက်ပြီမို့လို့တိုက်ရိုက်ခိုက်ရေးစိတ်အေးရပြီဖြစ်ပြီးမြင်မိဖုရားရှင်ဖုမေကြောင့်ဘီမင်းကောင်ရှင်ဖုရပြန်ပြီရှင်ဖုမေကိုဘီမင်းကောင်စတင်မြင်ဘူးတာကအင်းဝရွှေနှန်းတော်ရဲ့ရှင်ပြုနာသာမင်္ဂလာအခမ်းအနားမှာဖြစ်တယ်အဲ့ဒီတုန်းကပြည်စည်းစားမင်းစီဘဝမှာပဲရှိသေးတယ်ရှင်ဖုမေဖခင်တိုင်ခတုံငယ်ကမင်းဆွေနဲ့ညီအကိုတော်ဆက်တယ်သမီးရောက်ပါလဲတော်တယ်ဒါကြောင့်ရှင်မုံမေကမင်းဆွေရဲ့တူမာရင်ဖြစ်တယ်ရှင်မြူနာသာမင်္ဂလာပွဲပြီးတဲ့နောက်ပိုင်းအခါအားလျော်စွာနဲ့ခမဲတော်မင်းကြီးစွာစောခဲနဲ့ခေါင်းကြီးမိဖုရားတို့ရဲ့အဆောင်တော်ကိုမင်းဆွေရောက်တယ်ရောက်တဲ့အခါတိုင်းမင်းမိဖုရားနှစ်ပါးအနီးမှာရှင်မုံမေကလေးကိုတွေ့ရတယ်ရှင်မုံမေကဘိုးတော်ဘာတော်တွေရဲ့အရေးကဲကိုသိတယ်ဘိုးတော်ဘာတော်တွေပူအိုက်တော်မူရင်သူကိုယ်တိုင်ရက်တော်ဆက်ပါတယ်အချွေရန်တွေကိုလောက်ခွင့်မပေးဘူးဖဏတ်တော်လိုအပ်ရင်ဖဏတ်တော်ခင်းပေးတယ်ဒီလိုချစ်စွယ်ကောင်းတဲ့အတွက်မင်းကြီးစွာစောခဲနဲ့မိဖုရားကြီးတို့ကရှင်မုံမေကိုတဲတဲလို့ချစ်ကြတယ်ဒါကြောင့်အခြားခြားသောမြေတော်တွေကမနာလိုကြဘူးရှင်ဖုံမေကိုမနှိမ့်ချကြဘူးသို့တော်လည်းမင်းကြီးကိုယ်တိုင်ကချင်းမြတ်နိုးလို့အရေးပြီးတော့ရှင်ဖုံမေကိုမလိုမုန်းထားကြပေမဲ့ဘာမှမတတ်နိုင်ကြဘူးမင်းဆွေကခမဲတော်ကြီးကိုဝင်ထွက်ရင်ကရှင်ဖုံမေကလေးအလှကိုသတိပြုမိတယ်အသားကြီးနုဤဆိုဝင်းနေမျက်လုံးကလေးတွေကရွှန်လက်ကြည်လင်းနေတယ်အကြည့်ခံတဲ့အလှပိုင်ရှင်အင်းဝရွှေနန်းတော်မှာပြန်ပြန်ခင်းတဲ့အလှပြေကြောင်သတိပြုမိတယ်ရှင်ဖုံမေအနေနဲ့မင်းဆွေဟာဦးကြီးတော်ဆက်တာကတကြောင်အသက်အပြည့်20နှစ်ခွာခြားတာကတကြောင်နေကြောင်မင်းဆွေကိုတွေ့ရင်ရှက်ရွံ့ခြင်းလည်းမရှိမြူတူပျော်ရွှင်ခြင်းလည်းမရှိအိန္ဒိရရပဲမင်းဆွေကတော့ဒီလိုမဟုတ်ရှင်မုံမေအလှခွင့်ရကရုံးမထွက်ခြင်းလောက်အောင်ရင်မူးနေတယ်ရှင်မုံမေကိုမြင်ပါများလီစိတ်ဝင်စားလေလေတဲညွတ်လေလေဖြစ်နေပါတော့တယ်ဒါကြောင့်မင်းစင်အင်းဝထီးနှံကိုဆက်ခံပြီးနောက်တစ်နှစ်မှာရှင်မုံမေကိုမိဖုရားမြောက်တော်မူတယ်ဒီအချိန်မှာရှင်မုံမေအသက်ကရှင်းနေမြတာရှိသေးတယ်အမျိုးဝန်သားဖေးတာအားဖြင့်ဂေါရီအွေအပြိုစင်ဖြစ်တယ်ဘီမင်းကောင်မိဖုရားကြီးကဇင်မျိုးရှင်မင်းနှတ်ကြီးရဲ့နှမတော်ဆောခွေးဖြစ်တယ်ဒုတိယမိဖုရားကညီမတော်မင်းပြန်ပြီးတော့မောင်မင်းတုံငံဘွားရဲ့သမီးရှင်မီနောက်မင်းရဲ့ကျော်စွာရဲ့မိခင်ရှင်မုံမေကနံပါတ်၄ဖြစ်တယ်မိဖုရားရှင်မုံမေဒီအဆင့်မှာခြေနဲ့ပါသလားမခြေနဲ့ပါဘူးသူ့မှာကြီးမားတဲ့မျက်မှန်းချက်ရှိတယ်ဒီကြီးမားတဲ့မျက်မှန်းချက်ကတော့အင်းဝရွှေနှန်းတော်ရဲ့တောင်နန်းဆန်မိဖုရားကောင်းကြီးဖြစ်လို့ခြင်းပါဒီလိုမြောက်စားဖို့ရှင်မုံမေကဘီမင်းကောင်ကိုအမြဲဖီအားပေးတယ်ရှင်မုံမေကိုလွန်စွာမှချစ်မြတ်လို့တဲ့အတွက်ဘီမင်းကောင်ကအရေးပြီးတယ်နောက်ဆုံးမှာရှင်မုံမေဆန္ဒပြေဝသွားတယ်ဘီမင်းကောင်ရဲ့မဟီသည်မိဖုရားကောင်းကြီးဖြစ်လာတယ်ဒီအတွက်တခြားသောမိဖုရားမောင်မတွေကမနာလိုဖြစ်ကြပါတယ်ပြီးတော့ရှင်မုံမေရဲ့မယ်မာနခက်တဲ့မနှောကိုလည်းမနှက်ချကြဘူးလူတဲ့လူချင်းဆောင်လာတဲ့အတွက်မိဖုရားရှင်မုံမေနဲ့ကလေးခြေတော်ညွန်မျိုးစားတို့ရင်ငန်နေကြတယ်ဆိုတဲ့တဲ့င်းကတစင်စကားတစင်နာနဲ့မိဖုရားရိမမမိတ်တန်နေစီကိုရောက်လာပါတယ်ကလေးခြေတော်ညိုကအခြားသူမဟုတ်စင်မီရှင်တရာဖျားရဲ့သားတော်ဖြစ်ပါတယ်ဒါကြောင့်ကလေးခြေတော်ညိုဟာရှင်မုံမေနဲ့မောင်နှမတဝန်းခွေတော်ဆက်နေပါတယ်နန်းတော်အတွင်းရှင်မုံမေရဲ့တဲ့င်းကိုဒီအတူတူပြောဆိုနေကြရကဘင်မင်းကောင်ရဲ့နန်းတော်ကိုပေါက်ချသွားပါတယ်ဘင်မင်းကောင်ကလည်းငယ်တဲ့မွေပေါက်သလိုခံစားလိုက်ရတယ်စတဲ့ဘင်တင်ချက်ချင်းမရလို့ဆိုစကားရှိတယ်မလားမင်းကြီးကအမြတ်ဒေါသကိုမထိနိုင်ဘူးတောင်နန်းဆံမိဖုရားကြီးရှင်ဖုံးမေကဆွဆွဲတဲ့တဲ့မမှန်ကန်ပါကြောင်းရှင်းပြပေးမယ်မင်းကြီးကမယုံကြည်ဘူးရှင်ဖုံးမေနဲ့စင်ကဲတို့ကိုလည်းဘီမင်းကောင်တန်တရာရှိခဲ့ဘူးတယ်မပြေးတော့လဲတန်ရာရှိသည်မို့ရှင်ဖုံးမေကိုနမ်းမချပြီးတော့မှရွှေတိုက်မှာထားတော်မူလိုက်တယ်ဘီမင်းကောင်ကပညာရှိအမတ်ကြီးမင်းရစာကိုခေါ်လို့အဖိုးအတွင်းသိမှုသမီးကိုတောင်နန်းတင်တော်မူမယ်လို့မိန့်တော်မူပါတယ်အဲဒီကမှမင်းရစာကအခုလိုရှောက်တင်ပါတယ်ရှေကိုလျှောက်တင်ပြစီမင်းကြီးစင်ကြဲစွာတီးပြပြီးတော့မှနေလန်းထားတဲ့မျိုးစဘာပြင်ဖြစ်တော့လေပေါက်တဲ့မျိုးကမပေါက်မပေါက်တဲ့မျိုးကမပေါက်ပါဈေးစဘာကိုမျိုးလုပ်ပါကမပေါက်ရပါဗျာတပန်လျှောက်တင်မအောင်မယ်လက်တော်ကိုမတက်မစင်အငြိကြီးပေလူမိတဲ့အခါဆေကျော်တန်စင်တော်မူပါကစင်ကြဲသွားသူလည်းကောင်းအဖိုးအနက်ကထိုက်တန်းတဲ့ဗမများရှောင်းကျင်တော်ကညွန်ထဲကိုကြာသွားသဖြင့်ပြေးသွားတော့လေရေပြည့်ဆေကျော်တုတ်သိမ်းပြီးဝတ်စင်တော်မူနိုင်တဲ့ကဲ့သို့လည်းကောင်းအကြောင်းကြောင့်ကိုထောက်ရှုတင်ပါတယ်မင်းကြီးမင်းရစားကအခုလိုဥပမာဆောင်ပြီးရှောက်တင်တော့ဘီမင်းကောင်ကလည်းရှင်ဖို့မယ်ကိုအပြစ်မယူတော့ပါဘူးအဖိုးမိဖုရားကိုကြည့်ရှုဆုံးမပြီးနန်းပြန်တင်ပေးလိုက်ပါလို့မင်းရစားကိုတောင်းဝန်ပေးတော်မူတယ်။ကောင်းပြီစွာမင်းကြီးဆိုရေးရှိကဆိုရလာတမှုသတိပေးစကားရှောက်ထားခွင့်ပြုတော်မူပါ
မင်းရဆာကလည်းဘေးမင်းကောင်စိတ်တော်ကြည်လင်ခိုက်အရေးဆုံးမိခွင့်ထောင်းလိုက်တယ်။မင်းကြီးကခွင့်ပြုတော်မူတော့မင်းရဆာကအခုလိုရှောက်တင်ပါတယ်။မိမတို့မိဒီလော်ဂီစီစဉ်တို့မှာအထွေထွေဖြစ်တဲ့ရွှေနှန်းစီစဉ်ထက်သို့ပင်တင်ထားလင်ကစားမဆောင်မလျှောက်အခွင့်ရသည်ရှိသောဖောက်ပြန်ပြုခြင်းတက်သည်ကိုမပြတ်နှလုံးသွင်းတော်မူပါ။ဖောက်ပြန်ပြုခြင်းတက်တဲ့မိမတို့ကိုမျက်နှုတ်တနာပြုလို့အလိုတို့လိုက်ရင်မချွတ်မယွင်းပြတ်စီခြင်းတို့ရောက်ရသည်ဖြစ်ပြီးမိမတို့၏အလိုတို့မလိုက်ရဟုသောဥပဒေတော်ကိုနှလုံးသွင်းတော်မူသည်မှာဖျား။ကောင်းစွာနှလုံးသွင်းရမှာပါအဘိုးလိုမိန့်တော်မူပြီးဘေးမင်းကောင်ကအတွင်းဆောင်ကိုဝင်တော်မူပါတယ်။မင်းရဆာကလည်းမင်းကြီးတောင်းပေးတဲ့အတိုင်းမိဖုရားရှင်ဖို့မယ်ကိုဆုံးမစကားဆိုပါတယ်။ဆုံးမရမှာတော်ရပြီးတော့မှမဆိုတော့မင်းမပြတ်တို့မိသည်ယောက်ျားတစ်ပါးတို့စိတ်နှလုံးမကူးခြင်းဆိုတဲ့အချက်ကိုအလေးနဲ့ထားပြီးပြောတယ်။ပြီးတော့ဘေးမင်းကောင်ရဲ့အမိန့်တော်အတိုင်းမိဖုရားရှင်ဖို့မယ်ကိုပြန်လှည့်ပြီးတော့မှတောင်းနှံတင်ပေးတယ်။မိဖုရားရှင်ဖို့မယ်လဲအဘိုးမဆာပေးလို့သာမယုံမကြရှိရပြီတယ်လို့ယေရှုစကားဆိုပါတယ်။ရွှေတပိတ်သာခုတ်တဲ့ကိုုံအုံနဲ့တကွလက်တော်မှာဝတ်ဆင်ထားတဲ့လက်စုံ၅ခွင်ကိုလည်းမင်းရစာကိုစုပြီးတော်မူပါတယ်။ဟန်သာရီသူရဲကောင်းလက်ခွင့်အင်းရဲ့နောက်ဆုံးနေ့တက်ခရစ်965ကိုရောက်လာပါတယ်။ဒီအချိန်မှာရကန်ပြင်ထောရကြီးကနိုင်ငံတော်ဖြစ်တဲ့ယောစောလောင်းရှိတို့ကိုထိပါဖျက်ဆီးလာတယ်။ဒီသတင်းကိုပြည်မင်းကောင်ကြားတော်မူတော့မူမတ်ဒီတင်နာပရိဒီနဲ့တိုင်ပင်တော်မူပြီးရကန်ကိုချီးဖို့စီစဉ်တော်မူပါတယ်။တပ်ပေါင်း၁၀တဲ့စီစဉ်ပါတယ်။ပကန်းစားတရာပြတဲ့ပကန်းစားဥစဏတဲ့တောင်တွင်းစားအသိပရိတဲ့တရုတ်စားရာစားသူတဲ့ကလင်းစားလွယ်တာတက်တက်စင်ကူးစားဘေယခါမနီတက်တက်စီပုတ်တရာစားရာစသိညတက်တက်ပေါ့မြိုင်စားစီသူတက်တက်မြဘတ်မြင်းမူစောနေတက်တက်ဒါတော့မင်းရဲ့ကျော်စားတက်တက်တို့ဖြစ်ကြတယ်ဒါတော့မင်းရဲ့ကျော်စားတက်တော်မှာမြို့လာစားကိုစစ်ကဲခန့်တော်မူတယ်ဒီစစ်စင်ကြီးတစ်ခုလုံးကိုជីမူကိုကရသူဘုံမူအဖြစ်ဒါတော့မင်းရဲ့ကျော်စားကိုခန့်တော်မူတယ်အဲ့ဒီတုန်းကမင်းရဲ့ကျော်စားရဲ့အသက်က33နှစ်ကိုအဝင်သာရှိပါသေးတယ်ဒီစေတက်မှာတိုက်စင်400မြင်း900စစ်တီတရေတရေပါပါတယ်မင်းရဲ့ကျော်စားကတက်ချရင်ခလေးတဘာဝအတိုင်းတငယ်တော်တွေနဲ့ဂျင်းချင်းသားကစားနေပါတယ်။တမူးစကဲတို့သာတိုက်ပွဲမှာစီရင်ရတယ်။ရကံမြင်းလဲဆင်လုံးမြင်းအများနဲ့နန်းနှင်းတောင်ကကြိုပြီးတော့မှခံနေတယ်။မင်းရဲ့ကျော်စားတို့စဲတက်သားတွေကလည်းနန်းနှင်းတောင်ကိုရောက်တော့တမူးစကဲတွေကမင်းရဲ့ကျော်စားကိုအခုလိုနားတော်လျှောက်ပါတယ်။အရှင်မင်းသာသူကခြိလာတဲ့ဆင်ရများလာတယ်လို့ဆိုတယ်။သူ့စစ်ကိုကြည့်ပြီးတိုက်ပါမယ်။ဘုံကြီးသည့်အရှင်ကြည့်ယူတာနေတော်မူပါ။သူ့စစ်နီးလာတဲ့အခါစိတ်တော်မှန်တော်အလိုက်လှုပ်ချင်တော်မူပါနဲ့။မင်းရဲ့ကျော်စွားကလည်းဘာမှမိန်တော်မမူဘဲနဲ့စိတ်စိတ်သာနေတော်မူတယ်။ဆက်လက်ချီတက်လာတော့တဖြည်းဖြည်းရန်သူတက်နဲ့နီးလာတယ်။ဒီကကမင်းရဲ့ကျော်စွားကအခုလိုမိန်တော်မူတယ်။သူ့စစ်ကိုငါတို့ဆင်ရရနဲ့မတန်ချီဘူး။ဒီတော့ငါတို့ရဲမက်စဲတက်သားအားလုံးကိုသုံးစုခွဲပြီးတိုင်းမှာရန်သူတက်ပြတ်လွင်မယ်။မင်းရဲ့ကျော်စွားဒီလိုမိန်တော့တမုစစ်ကအပေါင်းတို့ကလည်းမင်းသားရဲ့အလို့ကိုလိုက်ပြီးသုံးစုခွဲလိုက်တယ်။အရှင်သားနဲ့လေးတက်ကအလဲဆောင်နေတော်မူပါ။ကျွန်တော်တို့လက်ဝဲသုံးတက်လက်ရသုံးတက်အလဲကိုခွဲပြီးတိုက်ပါမယ်လို့တောင်းနှင်းသိမ်ပရိနဲ့ရာစသိညတို့ကရှောက်တင်တယ်ပြေတဲ့ကပကန်စားဥစနာတက်ဆလင်းစားနွယ်တာတက်စီပုတ်တရာစားရာစသိညတက်ဒီသုံးတက်ကလက်ရချောင်းချီရပါတယ်စင်ကူစားဘုရားဂါမနီတက်တေယုစားရာစသူတက်တောင်းတွင်းစားသိမ်ပရိတက်ဒီသုံးတက်ကတော့လက်ဝဲချောင်းချီရတယ်ဒါတော့မင်းရဲ့ကျော်စားတက်မြဘတ်မြင်းမူစောနေတက်ပေါ့မြင်စားစီသူတက်ပကန်စားတရာပြတက်ဒီလေးတက်ကအလေချောင်းတင်ရတယ်ရကမြင်ထောရကြီးကလည်းအင်းဝါစင်းနဲ့နီးလာရင်စစ်အင်ဂျင်စင်ရကိုပြပြီးတော့မှစရေးခင်းနေပါတယ်အဲဒီကမှဗမှုတက်မှုတွေကလည်းစစ်ထုတ်ဖို့စီရင်ကြတော့တယ်ဒီလိုတိုက်မဲ့အချင်းအရာစီရင်နေစမှာပဲမင်းရဲ့ကျော်စွာကရင်းမြစွာဆိုတဲ့စင်ကိုစီးပြီးတော့မှမင်းသုံးတောင်နဲ့အလဲကိုထွေးလို့တိုက်ပါတယ်မင်းရဲ့ကျော်စွာစတဲ့တိုက်ခိုက်တာကိုဘုံမှုတက်မှုတွေမြင်တော့မနေတာတော့ဘူးအားလုံးရိုးရိုးချုံချုံတိုက်ခိုက်ကြရတော့တယ်မင်းရဲ့ကျော်စွာကရန်သူစင်၄စီး၅စီးလဲသွားအောင်တိုက်ပါတယ်အဲဒီနောက်ရကန်မြင်ထောရကြီးစီးတဲ့စင်ကိုတိုက်ဖို့သူ့စင်ကိုချုံးနဲ့ဖွင့်ပြီးတော့မှလှုပ်လိုက်တယ်ရကန်မြင်လည်းမင်းရဲ့ကျော်စွာရဲ့စင်ရင်းမြစွာကိုသူ့စင်ကအာမတန်မရှင်းနိုင်တဲ့အတွက်စင်မော်ကလည်းမြင်းချက်ကိုပြောင်းပြီးခံတယ်အင်းဝမြင်းစီတော်တွေလည်းလိုက်ပြီးတော့မှအပြေးတိုက်တယ်မြဘတ်မြင်းမှုစောနေကရကံမြင်းနဲ့ထိတဲ့တွေ့တော့စီချင်းတက်ကြတဲ့အခါရကံမြင်းထောရကြီးကြာဆုံးသွားတယ်ရကံမြင်းကြာဆုံးတာနဲ့တက်ပြတ်ပြီးစစ်တီပြေးကြတယ်အင်းဝမင်းရဲ့ကျော်စားတို့ဘက်ကဆင်မြင်းသုံးမဲများစွာရလိုက်ပါတယ်မင်းရဲ့ကျော်စားကလည်းရကံမြင်းထောရကြီးကြာဆုံးလို့တက်ပြတ်တဲ့အခါရကံကိုအယောက်ချီတက်တယ်မြို့ရင်းကခန္ဓာကိုရိုးရိုးချင်းချင်းလှုပ်ကြံတော်မူတဲ့အတွက်တမျိုးလုံးကိုရတော်မူတယ်ရကံကိုရတော့တောင်းစင်ခွန်းနဲ့ခရိုင်မင်းတို့မြို့ဝန်းကျင်မှာရှိတဲ့တောင်းစင်တောင်းနှန်းဒေသကိုစားသူတွေကလည်းပဲလက်ဆောင်ပနာနေတဲ့ကွာကျွန်တော်ခံလာကြတယ်ဒီအောင်မဲကိုပြင်မင်းကောင်စီကိုရှောက်ထားတော့အလွန်ကမအားရကျဉ်တတ်တော်မူတယ်။နောက်နောက်လက်မတော်ဝန်အောင်ဆင်မြင်းလက်နဲ့လူသူအကုန်အစင်သိမ့်ယူတယ်။ပြီးတဲ့နောက်အရေးသေးရှိတဲ့ကလေးမျိုးစားအနွဲ့တာမင်းစောကိုမင်းမြောက်တစား၅ပါးနဲ့တကွဆင်မြင်းအလုံးရင်လက်နက်ကြီးရအမြောင်အများနဲ့ရကိုင်းမျိုးစားခန့်တော်မူတယ်။ဒီလိုဆောင်ရွက်တာကလက်ဝဲတုံတရာကြီးဗျူဟာဆက်ကိပြူလားသေဒီဗျူဟာကိုလိုက်နာကျင့်သုံးခြင်းပဲဖြစ်တယ်။နောက်နေ့မှာအသက်၃၃နှစ်အရွယ်ရှိသမီးတော်ရွှေပြည့်ချမ်းသာနဲ့ရကိုင်းစားအနွဲ့တာမင်းစောကိုဆုံဖက်ပေးတော်မူပါတယ်။ဒါတော့မင်းရဲ့ကျော်စွာကိုတော့အင်းဝါကိုပြန်လာစေတယ်အောင်ဘုရားတမကြီးကိုဦးဆောင်လို့ပြန်လာတဲ့ဘုံမူလေးမင်းရဲ့ကျော်စွာစင်မြေပြင်မှာရဲလဲရဲဆွမ်းကျွမ်းလဲကျွမ်းခြင်းဆက်စင်ပညာတက်သည့်လိမ္မာကြောင့်ခေါင်းတင်းကတော့အင်းဝရွှေနဲ့တော့အထွေမှသာမကရွှေအင်းဝတစ်မျိုးလုံးပြန့်နှံ့နေပါတော့တယ်
ဒီလိုရခိုင်မြို့ကိုတိုက်ခတ်အောင်မြင်ပြီးတဲ့နောက်ခမဲတော်ဘုရင်မင်းကောင်ကမမေရာဇာထွန်းနဲ့ပတ်သက်ပြီးစစ်ကြီးတက်ခဲ့ပြီးမယ်လေမင်းရဲ့ကျော်စွာတက်ကပါဝင်ခြင်းမရှိဘူးနန်းတော်ထဲမှာသာစီးရီးလေးကြည့်ရင်ကစားရင်ပြပိုင်းတဲ့အချိန်များကုန်လွန်လာခဲ့တယ်တက်ခရစ်968ခုမှာမင်းရဲ့ကျော်စွာရဲ့တက်တော်က16နှစ်ရှိပြီဖြစ်တယ်အဲဒီကသားတော်မင်းရဲ့ကျော်စွာကိုပကန်းတရဗျာကြီးရဲ့သမီးစောမင်းလာနဲ့ဆုံမက်ပြီးပါတယ်မင်္ဂလာပွဲသင်္ကိုတိုက်မြိုက်စီကားစွာနဲ့ကျင်းပပြီးတယ်တက်ဆက်ထဲမှာအင်ရှိရာလည်းပြီးတော်မူတယ်စစ်တရားခြင်းမရှိဘဲနဲ့အေဂျင်နေတဲ့အချိန်မှာမင်းရဲ့ကျော်စွာကကုသိုလ်ကောင်းမှုပြုလုပ်တဲ့ဆန္ဒဖြစ်ပေါ်လာတယ်ပကန်းမှာရွှေချောင်းဆောက်ပြီးမြေမြောင်းစွာလှူလို့တယ်ဒီမြေတွေကကြောင်းပြရင်ပြင်ဖို့เจ้านายเสี่ยวเล่เนี่ยเจ้านี่ตางาฤကိုပစ္စည်းလေးပါထောက်ပံ့ပေးဖို့ဖြစ်ပါတယ်ဒီလိုเจ้าမြေလူရင်အင်ဝါကေဒလီကိုလိုက်နာရတယ်မင်းကြီးမင်းသားတွေမိဖုရားမူမဲ့မြူစားနေစားတွေကမိမိတို့တီးတဲ့ဖုရားမိမိတို့တီးဆောက်တဲ့เจ้าကိုလှူလို့ရင်လှူခွင့်ရဖို့ဘေးမမျက်စီကိုခွင့်ပန်ရပါတယ်အเจ้าကတော့ပရိသတ်ခေတ်မှာမင်းဟာရည်မြင့်ရှင်ဖြစ်လို့ပါပဲလှူခွင့်ပန်တဲ့အခါမှာလဲအဘိုးများစွာထိုက်တန်းတဲ့လက်ဆောင်တွေဆက်သပြီးခွင့်ပန်ရတယ်အဲ့ဒီဒလီရမင်းရဲ့ကျော်စွာဟာပကန်းမှာရွှေချောင်းဆောက်ပြီးမြေလူရမှာခမဲတော်ဘုရင်မင်းကောင်းစီကိုလက်ဆောင်တွေဆက်တာပြီးခွင့်ပန်ပါတယ်လူခွင့်ရတဲ့မြေကိုအလူရှင်မင်းရဲ့ကျော်စွာကရေဆက်ချပြီးမလူရဘူးဘုရင်မင်းကောင်းကရေဆက်ချတော်မူပါတယ်အဲ့ဒါလို့ဘုရင်မင်းကောင်းကရေဆက်ချခြင်းတည်ပြီးလင်မြေလူခွင့်ပြုခြင်းဖြစ်ပါတယ်ရေဆက်ချပြီးတဲ့အခါအလူတော်အောင်မြင်တဲ့အထိတ်မှတ်ဖြစ်ရေဆက်ချတဲ့ရေကြီးရကိုခွဲလိုက်ပါတယ်အလူရေဆက်ချအခန်းသားကပြီးဆုံးသွားပြီအလူမတန်းကြောက်စာနဲ့လဲစိုက်ထူပြီးပြီအင်းမမထူးခြားတဲ့ဓလေးရှိတယ်အဲ့ဒါကကျောင်းကိုလူတဲ့မြေကိုကြောက်တိုင်စိုက်ပြီးတော့မှသတ်မှတ်လင်းတော်၎င်းဖခင်ကျောင်းကိုမြေလူလင်းတော်၎င်းသေးသားစားပွဲကျင်းပလေးရှိပါတယ်ဒီလိုသေးသားစားတော့ပွဲကျင်းပရမှာနွားကိုအစားများတယ်ကျွဲစိဝက်တွေကိုရန်ခါမသာစားကြတယ်ဒီဒလိအရညနေပိုင်းမှာအလူတိုင်ကမင်းရဲ့ကျော်စွာကသေးနဲ့သားစားပွဲကိုကျင်းပပြီးတယ်ဒီပွဲကိုတက်ရောက်ဖို့ဖိတ်ကြားထားသူတွေကအင်းဝနိုင်ငံတော်အတွက်မင်းရဲ့ကျော်စွာနဲ့အတူတပ်ဆွေဂျိုပန်ထမ်းရွက်ခဲ့ကြသူတွေဖြစ်တယ်သေယိုးဘလောက်အသားဘလောက်ကုန်နေမသိစားတော့ပွဲလာပရိသတ်တွေလွတ်လပ်ပျော်ရွှင်စွာနဲ့စားတော့ကြသည်ကညနေစည်းစာနေဝင်စားအချိန်မှသည်ညတကောင်တိုင်းသည်အထိပါတနေ့မှာမင်းရဲ့ကျော်စွာကဘေးမင်းကောင်းစီကိုအခုလိုလျှောက်တင်တယ်။ရွှေနန်းသခင်ဖေရခမဲတော်မွန်ပြီကိုချီတော်မူတာကနှစ်ကြိမ်ရှိပြီ။နှစ်ကြိမ်စလုံးပြတ်တဲ့အတွက်အင်းဝစစ်တီဘုဘာဆင်မင်းရဲ့လုံရင်ကိုသူရသွားပြီ။သားတော်ရဲ့အမိနဲ့နှမကိုလည်းဟန်သာပရိကရကြည်တယ်။ခမဲတော်မနိုင်တတ်သေးတော့နေတော်မူပါ။သားတော်ရေကနေ၍ရေမီချောင်းကဲ့သို့လူသားစားတဲ့ပေါ်ရီသာရလိုကျင့်ပြီးရာဇာထွန်းမင်းရဲ့အသားကိုစားအောင်လှုပ်ချက်ပါပြီ။မူကောင်မကောင်ဆင်ကောင်မြင်ကောင်ပေးသနာတော်မူပါ။မင်းရဲ့ကျော်စွာကဒီလိုလျှောက်တော်ဖြင့်မင်းကောင်ကခွင့်ပြုတော်မူတယ်အရှင်ရာဇာထွေးရဲ့တရှူရီကြားတော့သူ့ရှင်စီကိုအလုံးစုံတင်လျှောက်တယ်။ရာဇာထွေးကလည်းမင်းရဲ့ကျော်စွာကပေါ်ရသက်အမိကိုခံရင်ငါကဗညာတစ်တယုံပွဲခံပြီးမြမမင်းသားကိုဆုံးမမယ်လို့မိန့်တော်မူတယ်။တစ်တယုံဆိုတာကတော့မဟာသုဒ္ဓသောမမင်းကိုဆုလို့တဲ့လူသားစားတဲ့ပေါ်ရသားကိုတရားရအောင်ဆုံးမတယ်မင်းဖြစ်ပါတယ်။မင်းရဲ့ကျော်စွာနဲ့ချီရတဲ့တက်တီကတော့တောင်ငူစားလက်ရကြီးတစ်သက်ပြည်စားပြန်ကြီးတစ်သက်ဇလင်းစားနွေတာတစ်သက်ပဒုံစားတစ်သက်ပကန်းစားတစ်သက်အုံပေါင်းသူကြောင့်ဘွားတစ်သက်ညာရှိထောမန်းကြီးတစ်သက်ဘောင်းခွန်းတက်ဖြစ်ပါတယ်။ဒီကြီးတဲ့နဲ့ရေတက်ရှစ်တက်ကိုသားတော်မင်းရဲ့ကျော်စွာဘုံမှုပြုလို့တာယာပရိချောင်းနဲ့မွန်တို့ဒေသကိုချီးပါတယ်။မြောင်မြောင်ကိုရောက်တော့ရောက်ချင်းအပြင်းတိုက်တော်မူတယ်။အဲ့ဒီချိန်ကမြောင်မြောင်ကိုသမီးပြက်စားစားပါတယ်။ဘုံမင်းသမီးပြက်စားကြမ်းကြမ်းခံနိုင်တဲ့အတွက်မင်းရဲ့ကျော်စွာအချင်းချင်းလှုပ်ချံပြီးမှမရဘူး။သမီးပြက်စားကလည်းမင်းရဲ့ကျော်စွာရဲ့ဆင်းရဲကောင်းတော့အေးဆူလာပါတယ်။လက်ဆောင်ပစ္စည်းလည်းများစွာပို့တယ်။ဆက်သားတဲ့ဆာမကျွန်တော်မြောင်မြောင်စားသမီးပြက်စားကဦးကရှိခိုးရဲ့ညတော်ရှောင်းဝင်သည်အင်းဝရွှေနန်းသခင်သားတော်မင်းရဲ့ကျော်စွာရွှေနန်းသခင်သားတော်သည်မြောင်မြောင်မျိုးကိုတနေ့မှပြောနေနှစ်ပေါင်းများစွာကြိုးစားလှုပ်ကြံတော်လည်းရတော်မူမီမဟုတ်အင်းဝရဲမက်တော်တို့သာပင်ပန်းပြီးငံမောကြမည်အကကဲတို့ကပေါင်းများစွာနဲ့ရင်ဆိုင်ကြမည်ကျွန်ုပ်များများစားသည့်သူရှင်ရာဇာထရီသစ္စာခံဖြစ်သည်သခင်ယေရှုသစ္စာတော်ကိုအသက်ပိပိဆက်မည်အလွန်နှင့်လက်လျှော့မည်မမတ်လီနှင့်ရာဇာထရီဘရင်လည်းမုဒ္ဓမာနှင့်လိုင်းပွဲမြို့များမှာပုံကံသူများကိုနှိမ်နှင်းပြီးဟန်သာဝတိကိုပြန်လှည့်ခဲ့ပြီးဟန်သာဝတိမှများများတို့ရာဇာထရီချီခဲ့သောနေ့မှာရှင်နန်းသခင်သားတော်သည်စင်တစ်ဖက်ညှက်မခံရပြီလောသမီးပြဲစားစီကစားကိုရတော်မင်းရဲ့ကျော်စွာကငါကိုခံချရရှောက်လာသည်လို့မိန်တော်မူပြီးလက်ဆောင်ပနာများပေးတော်မူလိုက်တယ်။မိုးတောက်တဲ့ကမြောင်မြားကပသိငုံချီတော်မူတယ်။မြို့ကိုလှုပ်ချန်တော်လည်းမရ။ပြောင်းတဲ့နဲ့ထူထလာတဲ့အတွက်မြို့ကခွာပြီးတက်အခိုင်လုံးနဲ့ဝင်းရံထားလိုက်တယ်။အဲဒီကမှာပသိင်စားအမတ်တွေလည်းလက်ဆောင်ပနာတွေနဲ့တူတော်စန္ဒရာတီကိုလွတ်လို့အရေးဆိုပါတယ်။ကျွန်တော်ပသိင်စားအမတ်တွေမနည်းလို့ဥက္ကရှိခိုးကြီးနားတော်လျှောက်ပါသည်။အင်းဝရွှေနှန်းရှင်ဤသားတော်မင်းရဲ့ကျော်စွာ။ကျွန်တော်ဟန်သာရီပြည့်ရှင်ရာဇာထရီသစ္စာတော်ခံ၍ပသိငုံစားရသည်။ပသိငုံရွှေနှန်းရှင်ဤသားတော်လှုပ်ချန်၍ရမည်မဟုတ်။မြို့ပြကျုံမြောင်းကရုတ်ရင်သာစားတာတွေကိုသူရှင်အမေတိုင်းခိုင်ခန့်အောင်စီမံထားပါသည်။သုံးလေးနေစာရိတ်ခါတွေကိုလည်းတရေတစ်ခက်မြို့သူမြို့သားတွေအားလုံးစားတော့ဖို့အလုံးအလောက်တူလောင်ထားပြီးပြီ။ရွှေနှန်းရှင်ဤသားတော်သည်ပသိင်ကိုတနည်းမဆုထားနဲ့ဟုအနှစ်နှစ်ကြိုးစားလှုပ်ချန်ဇေယုံတော်ရမည်မမတ်နဲ့အင်းဝဘက်ကတရေတစ်ခက်ပူပါများနဲ့ခတ်သိမ်းသောတရဝများသာဒုက္ခဆင်းရဲခံရပြီးပင်ပန်းကြပြီမိ။ဒီအရေးကိုကျွန်တော်မြင်၍ရွှေနှန်းရှင်ဤသားတော်လည်းဉာဏ်ပညာနဲ့ထောက်ရှုတော်မူပါမိအကြောင်းကြားရောက်အပ်ပါသည်။မင်းရဲ့ကြော်စွာလဲစာနဲ့လက်ဆောင်တွေကိုရတော့အမတ်တွေလည်းငါ့ကိုကြောက်ရွံ့၍အရေးဆူလာပေသည်လို့မိန့်ပြီး
လမ်းဆောင်ပနာတွေတုံ့လည်ပေးတော်မူတယ်။အဲဒီနောက်မင်းရဲ့ကျော်စွာကပတင်ကခွာလို့ခဲပေါမျိုးကိုကြီးပြန်းနေခဲပေါမှာသမိန်တန်းကျဲကကြံ့ကြံ့ခံနေလက်နဲ့ထူထက်လာပြီးမလုချန်နိုင်ဘူး။မင်းရဲ့ကျော်စွာလည်းမူမတ်တွေနဲ့တိုင်ပင်ဆွေးနွေးတယ်။အဲဒီကမှရမဲသင်းစားစီသူကအခုမော်နိုင်ငံကိုမလုချန်သင့်သည်။ကျွန်တော်တို့နိုင်ငံဖြစ်တဲ့ရခိုင်ကိုချီပြီးတော့မှအရင်လုချန်တော်မူပါဦး။ရခိုင်ကိုရပြီးမှမုံမျိုးရွာတွေကိုလုချန်တော်မူပါသည်လို့ပြောပါတယ်။မင်းရဲ့ကျော်စွာကဒီရည်သိမ်းလာပေတယ်လို့မိန့်ပြီးတော့မှတက်ဆုပ်လို့ပြည်မျိုးကိုဆန်းတော်မူတယ်ရောက်တဲ့ကရေတက်ကိုခြေတက်ဖွဲ့ပြီးရခိုင်ကိုခြေတော်မူတယ်။လေတက်တွေကိုမြစ်စင်တစ်လျှောက်မှာရှိတဲ့မျိုးစားရွာစားတွေကအင်းဝါကိုအရောက်ပို့ရတယ်။မင်းရဲ့ကျော်စားတွေရခိုင်ကိုရောက်တော့တက်ကိုသုံးစုခွဲပြီးဒုံနဲ့ဝင်ပြီးလှုပ်ကြံတယ်။နရမိတ်လာလည်းကြိုးစားပြီးခုခံတယ်မခံနိုင်ပါဘူး။လေကြီးတစ်စင်းနဲ့ကလပ်ပြီးအိန္ဒိယကိုပြေးတယ်။ရခိုင်ကိုမင်းရဲ့ကျော်စားရတော့လက်ရကြီးကိုမျိုးစားထည့်တယ်။တန်တွဲကိုရတော့စုပ်ကလေးကိုမျိုးစားခံပြီးအင်းဝါကိုပြန်တော်မူတယ်။အင်းဝါကိုမင်းရဲ့ကျော်စားရောက်တော့ဗေမင်းကောင်အားရတော်မူတဲ့အတွက်ဇူးလက်များစွာပေးတော်မူတယ်။ရခိုင်နဲ့တန်တွဲကိုမင်းရဲ့ကျော်စားကြပြီးနရမိတ်လကလပ်ပြီးအိန္ဒိယကိုပြေးကြောင်းရခိုင်သားတို့ကရာဇာဒွေးစီကိုရှောက်တင်ကြတယ်။ရာဇာဒွေးကရခိုင်နဲ့တန်တွဲမျိုးကိုလှုပ်ချမ်းမှုအတွက်တမိန်ပြဲစပိုက်တက်တက်တမိန်အဲကောင်းမိန်တက်တက်ဖောင်းတက်တက်ကိုအလုံးကြီးများစွာနဲ့တန်တွဲကိုအရင်ချီးစေပါတယ်။တန်တွဲကိုရောက်တော့အပြင်းထန်လှုပ်ချမ်းတယ်။တန်တွဲစားစုပ်ကလေးကလည်းမြို့ပြကျုံမြောင်ကတို့ရင်သာပြင်ဆင်ပြီးတော့မှခံပါတယ်။နေရများစွာကြာသွားတယ်။မကန်နိုင်တဲ့အတွက်ရခိုင်မျိုးကိုပေါင်းပါတယ်။မုံတို့တန်တွဲကိုရတော့တမိန်ပြဲတစ်ပိုက်နဲ့တမိန်အဲကောင်းမိန်တို့လည်းပဲမြူပြကြုံမြောင်ပြုပြင်းပြီးအခိုင်ခတ်နေပါလေဒီသတင်းကိုပြင်းမင်းကောင်ကြားတော့သားတော်မင်းရဲ့ကျော်စာကိုတန်တွဲကိုလှုပ်ချံမှုဆေလွတ်ပြန်တယ်မင်းရဲ့ကျော်စာတန်တွဲကိုရောက်တော့အချင်းချင်းလှုပ်ချံပေးမဲ့မရဘူးနေရလာပေါင်းများစွာမြို့ကိုဝန်းရံလို့သာနေရတယ်တမိန်ပြတဲ့ဘက်ကညအခါထွက်ပြီးမင်းရဲ့ကျော်စာရဲ့တက်ကိုနှစ်ချိန်လောက်မီးရှို့တယ်မင်းရဲ့ကျော်စာရဲ့မီးလောင်တော့တက်ခုနှစ်တက်လုံးအခိုင်ခတ်ပြုပြီးနေကြရတယ်သုံးလလောက်ကြာတော့တန်တွဲမြို့တွင်ရှိမွန်ဘိုပါသူရဲများရိတ်ခါပြတ်ကြပါတော့တယ်အဲဒီကမှတမိန်ပြတဲ့ဘက်ကကြာရင်ငါတို့သူ့ကျုံဖြစ်တော့မယ်အင်းဝါစီကိုစောတလင်းခွာရအောင်ငါတို့ပရိယေသုံးပြီးတော့မှလှည့်စားမှသင်မယ်လို့ဆိုတော့မုံမှုမတ်ဒီဆွေးနွေးတိုင်ပင်ကြတယ်။ပရိယေစင်ကြပုံကတတ်တွဲမှာရှိတဲ့တမိန်ပြတဲ့ပိုင်နဲ့တမိန်အဲကောင်းပိန်တို့စီကိုဟန်သာရီဘကူကရာဇာရစ်ကဖူခဲ့တဲ့စာဖြစ်လျင်လှုပ်ချံရေးသားကြတယ်။ဟန်သာရီပြည့်ရှင်ဘရင်ရာဇာရစ်အမိန့်ရှိလိုက်သည်။တမိန်ပြတဲ့ပိုင်နဲ့တမိန်အဲကောင်းပိန်တတ်တွဲကိုမင်းတို့ရထားပြီးအင်းဝါမှာမင်းရဲ့ကျော်စွာလာရောက်လှုပ်ချံတော်လည်းမရ။လာပေါင်းများစွာဝန်းရံထားသည်။ညအချိန်မင်းတို့တို့၏မင်းရဲ့ကျော်စွာတက်ကိုမိတိုက်သည်။နှကျင်သုံးကျင်များလောင်တီကိုလည်းငါချရသည်မင်းတို့သည်ငါကျေးဇူးသစ္စာတော်ကိုမြင်းမြစွာခံ၍ရန်သူမဝင်နိုင်အခိုင်အခန့်နေသည်ကိုငါသိ၍ဝမ်းသာအားရပါသည်မင်းရဲ့ကျော်စာရေးစစ်ကိုလင်စားထားပါဆွေးငင်ထားပါမလွတ်ထွက်စေနှင့်ခြေလင်တက်မကြီးများကိုငါစီရင်၍အမြန်လွတ်မီတမင်ပြက်စနှင့်အမတ်တွေကိုလင်းပရိချောင်းချီးစီမီစင်90မြင်းနေရာဘူပါ4000ပါမီမောက်တမမတမင်ဘက်ကမြင်းသူ့ကိုမျိုးရေးကအလုံးလောက်ပို့စီမီငါကိုယ်နဲ့တက်မကြီးနဲ့ဥယင်ပူချောင်းမှချီးမဲမင်းရဲ့ကျော်စာကိုအရယူမယ်မလွတ်စေနဲ့လောက်ချံရေးသားရတဲ့အဲ့ဒီစာကူဂရီပါအိတ်နဲ့ထည့်တယ်။ဒါအပြင်ဘကူကဂရိုဆိုမီနဲ့ရေးသားတဲ့စာကွေအတုတွေကိုလည်းပူဓာမှာစုပေါင်းပြီးထည့်တယ်။ပူဓာဆိုတာကတော့ထန်းလန်းနဲ့ရက်ထားတဲ့တကောက်ပါဖြစ်ပါတယ်။မုံပဲယူသမင်းကြောက်တွေကိုခြေနောက်နေမှာထည့်ပြီးတော့မှလူ9ယောက်စီအပ်ပြီးညအချိန်ထွက်လို့တောထဲမှာသွားနေစီတယ်။မိုးတောက်တော့ဘကူကလာတဲ့အဟန်နဲ့တန်တွဲကိုလျှောက်လာကြတယ်။မြန်မာကင်းဆောင်နေမြင်ပြီးလိုက်တော့ဒီသူတွေကလည်းကြောင်ယွန်ဟန်နဲ့ပူဓာနဲ့ခြေနောက်တွေကိုပြစ်ချလို့ကိုလိုပြေးပြီးတော့မှတန်တွဲမျိုးရင်းကိုဝင်ကြပါတော့တယ်။အင်းဝါကင်းဆောင်လေးကလည်းလူ9ယောက်ပြစ်ချခဲ့တဲ့ပူဓာနဲ့ခြေနောက်လေးကိုကောက်ယူလို့မင်းရဲ့ကျော်စာကိုဆက်သားကြတယ်။မင်းရဲ့ကျော်စာကလည်းပူဓာထဲမှာပါတဲ့စာကိုဖတ်စီတယ်။တမိန်ပြက်စားအမတ်တွေနဲ့ရာဇာတွေးတို့ချီလာမယ့်အကြောင်းရေးသားထားတာကိုအမှန်တကယ်လို့ယူဆကြတယ်။မင်းရဲ့ကျော်စာကမူမတ်တွေကိုဆူယုံလို့ဆွေးနွေးတိုင်ပင်နေ။တရားကမှရမဲသင်းစားစီသူကစာပါတိုင်းဆိုရင်သူတို့စစ်ကိုသုံးမျက်နှာဝန်းရံပြီးလာရင်ကခက်ချီတော့မေး။တန်တွဲမှာဒေါတောင်ဂျာကဘာများလာတယ်။စင်မြင်းတွေတက်ခတ်မယ်။ကျွန်တော်မျိုးတို့ကြာရှည်မနေသင့်ဘူး။တက်တော့ပြီးပြန်သင့်တယ်။မောတုံးလေးမိုးကွန်လို့နေတဲ့ကူပြီးနေရာတီချရောက်တဲ့အခါမှာအင်အားသစ်စုယုံလို့တပန်းချီတန်းတင်တယ်လို့ရှောက်တင်ပါတယ်။မင်းရဲ့ကျော်စွာလည်းတင်းလာပြီတယ်လို့မိန့်ပြီးရဲမက်ဘူပါတွေကိုနှုတ်သိမ်းလို့အင်းဝါကိုပြန်တော်မူပါတယ်။ရာဇာထွေးရဲ့အမတ်တမိန်ပြတဲ့ပိုင်းနဲ့အဲကောင်ဘိန်တို့လည်းမင်းရဲ့ကျော်စွာအင်းဝါကိုရောက်ပြီးကြားလာနေရခိုင်ကိုချီတက်လှုပ်ကြတယ်။ရခိုင်စားလက်ရချင်းနဲ့စုပ်ကလေးတို့လည်းအလုံးရင်များစွာနဲ့မြို့ရင်းကခံပါတယ်။အင်းဝါကစစ်ကူကလည်းရောက်ခဲလာတယ်။မခံနိုင်ရဖြတ်ချီတယ်။လက်ရချင်းနဲ့စုပ်ကလေးတို့လည်းအင်းဝါကိုပြေးချပါတယ်။ရကံမျိုးကိုဟန်တာပရိသားတို့ရပြီးတဲ့နောက်ထွက်ပြေးသွားတဲ့နေရမေးလာကိုတွားရောက်ကျူးစိုးပြီးရကံမျိုးမှာနန်းတင်မြန်မာတဲ့တက်ကရစ်994ခုကိုရောက်လာတယ်။ဒိန်းဒီစော်ဘားကအလုံးကြီးများစွာနဲ့အင်းဝါကိုလှုပ်ချမှုချီလာတယ်။ဗေမင်းကောင်ကြားတော့သားတော်မင်းရဲ့ကျော်စာကိုပုံမှုခံပြီးခီးလည်းမှာဒိန်းဒီစော်ဘားစစ်ကိုတွားရောက်ခန်းစီပါတယ်။မင်းရဲ့ကျော်စာတနေ့အတူပကံထရာပြားတဲ့အမြင့်ရာဇာသိညာတဲ့ရမဲသိန်းစီသူတဲ့ကလေးကြီးတော်ညိုတဲ့မွန်ကြီးသူတဲ့စင်ကိုဘေးရဂါမနီတဲ့တို့ပါဝင်ပါတယ်။မင်းရဲ့ကျော်စာနဲ့ဒိန်းဒီစော်ဘားတို့ရင်ဆိုင်တွေ့တော့စီချင်းတိုက်ကြပါတယ်။တင်းဒီစောပါအရမူနီတာကိုသိတော့တတိကောင်းလာတဲ့မင်းရဲ့ကျော်စာကစောပါရဲ့စင်ကုန်းလက်ထက်ကိုခုံပြီးတော့မှကူးလို့မှုတယ်။တင်းဒီစောပါနဲ့ကုန်းလေနောက်ပဲတို့ကိုနောက်ကျောကနေခုတ်ချလိုက်တယ်။တင်းဒီစောပါချဆုံးပြီးတက်ပြတ်သွားတော့ဘူပါရီစုပ်ပြေးချကုန်တယ်။စင်မြင့်ဘူပါသုံးမဲများစွာကိုမင်းရဲ့ကျော်စာကရလိုက်တယ်။
ရရှိခဲ့တဲ့ဘိုးဘွားသုံးပန်းတွေကိုခမဲတော်ဘုရင်မင်းကောင်းစီကိုဆက်သပြီးတဲ့နောက်ဒိန်းဒီကိုချီတက်ပါတယ်။မင်းရဲ့ကျော်စာချီလာကြောင်းဒိန်းဒီဆိုပါရဲ့တမတ်တရင်ရတော့မြို့ကိုအခိုင်အခန့်လုပ်ပြီးတော့မှမြို့ရေခါသွင်းနေတယ်။မင်းရဲ့ကျော်စာလည်းဒိန်းဒီမြို့ကို9လကျောင်းတိုက်ပါတယ်မရပါဘူး။မကြခင်မှာပဲတရုတ်စစ်ကူတွေချီလာပြီးဖြစ်ကြောင်းမင်းရဲ့ကျော်စာကြားတယ်။ဒီလိုနဲ့ဒိန်းဒီမြို့သားတို့မသိစေပဲအင်းဝါစစ်တီတွေစင်မြင်းတွေကိုညအချိန်တော်တင်ကိုဝင်ပြီးခေါ်အောင်နေစေတယ်။တရုတ်စစ်ကူတွေတပြေးပြေးနီးကပ်လာပါတယ်။မင်းရဲ့ကျော်စာကမိမိရဲ့တက်တီကိုသုံးစုခွဲလို့စစ်ကူတီကိုညှက်ပေးတိုက်တဲ့အတွက်တရုတ်တပ်ပြပြီးတော့မှထွက်ပြေးကြတယ်။တရုတ်အမတ်ဒေနာပတိ9ရောက်စင်မြင်းများစွာရလိုက်တယ်။တရုတ်စစ်ကူတီကိုနိုင်ပြီးတဲ့နောက်သိန်းဒီကိုဝန်းရံမြဲဝန်းရံထားပါတယ်။မင်းရဲ့ကျော်စာသိန်းဒီကိုချီသွားကြောင်းရာဇာထွေးကြတော့အလုံးရင်များစွာနဲ့ဘကိုးကပြီးကိုချီတက်လှုပ်ချက်ပါတယ်။ပြည်စားလက်ရပြန်ချီလဲမြို့ပြကျုံမြောင်းခန်းခန့်အောင်စီမံနေ။စားနေကြတဲ့အလုံးလောက်သွင်းပြီးတော့မှမြို့ရင်ကခံနေ။ရာဇာထွေးပြီးကိုအချိန်ကြီးလှုပ်ချက်ပြီးမဲ့မရပါဘူး။အင်းဝါဘကအမြောက်တနက်လေးထူထလာတဲ့အတွက်မွန်စစ်တီးများစွာပဲကြာဆုံးကုန်တယ်။မြို့ရင်းကိုမဝင်နိုင်တော့မြို့ပြင်ကဝန်းရံထားတာကတလခွဲလောက်ကြာသွားပါတယ်။အဲဒီတုန်းကအယုဒ္ဓယာရှင်တို့မௌတမဘကွေလာရောက်တိုက်ခိုက်ကြောင်းရာဇာထွေးကြားတဲ့အခါမှာပြည်ကခွာပြီးတော့မှဟန်သာပြည်ကိုချီတော်မူပါတယ်။ဒါတော့ဗညာပသိန်ကိုတော့ပြည်မျိုးကိုဝန်းရံမြေဝန်းရံထားပြီးဘုံမှုခန့်လို့ထားရပါတယ်။ဟန်သာပြည်ကိုပြန်ရောက်တဲ့အခါမှာအင်အားပြည့်တင်ပြီးတော့မှမௌတမကိုချီတယ်။ဒါတော့ဗညာပသိန်လည်းပြည်ကို2လ3လကြာအောင်ဝန်းရံထားပါတယ်။ဟန်သာရီသားတို့ဝင်ရထားတဲ့အတွက်ပြည်မျိုးတွေမှရေးခါပြက်ပြီးဒီသတင်းကိုဘီမင်းကောင်ကြားတော့ကိုလိုတိုင်းပြည်ကိုချီတော်မူပါတယ်ပြည်မျိုးကိုဝင်ရထားတဲ့ဗညာပသိန်လည်းဘီမင်းကောင်ကိုယ်တိုင်စစ်ချီလာကြောင်ကြားတော့အနာဘကံကိုကူးပြီးတော့မှတလဲစီဘက်ကမှတက်အခိုင်လုံးတည်ပြီးနေပါတယ်ဘီမင်းကောင်ကနဝင်းစီမှတက်ချပြီးမွန်တို့ကိုတိုက်တယ်မနိုင်ပါဘူးတလဲစီကိုကူးဖို့လေတက်မရှိတဲ့အတွက်ဒါတော့မင်းရဲ့ကျော်စွာအလာကိုဆောင်ဆိုင်နေတော်မူတယ်မင်းရဲ့ကျော်စွာကလည်းသိန်းဒီကိုဝင်ရပြီးအချင်းချင်းတိုက်တယ်6လကြာသွားတယ်မရဘူးဒီအချိန်မှာခမဲတော်ပြည်မျိုးကိုချီပါတယ်မွန်တို့ဝန်းရံထားတယ်လို့ကြားတော့ဒိန်းဒီကတက်နှုတ်ပြီးအင်းဝါကိုအမြန်ပြန်လာပါတယ်။အင်းဝါရောက်တဲ့အခါရေတကြီးကိုကောင်းစွာစီးရင်တိုက်လေတွေကိုဆင်းရုပ်မြင်းရုပ်ချားရုပ်စားတဲ့ပုံစံမျိုးမျိုးပြုလုပ်စီပါတယ်။အယုတ်ပါတဲ့တိုက်လေကြီး40အဲ့ဒီတိုက်လေ40ပုံမှာတရဲ9000တင်ပါတယ်။ကတ်တူလွန်ကျင်ရဲလီတန့်လီကုံလီတွေကစုစုပေါင်း800တရဲပေါင်း9400ကိုတင်တယ်။ရွှေတော်လီက800မှာတရဲတစ်ကတ် 6000ပြီးတော့ကုံတင်လင်ငယ်ပေါင်းက800ဒီကုံတင်လင်ငယ်ပေါ်မှာတရဲ6000ကိုတင်ပြီးပြီးကိုစုံပါတော့တယ်။မင်းရဲ့ကျော်စွာပြည်ကိုရောက်တဲ့အခါမှာနဝင်းစကန်ရှိခမဲတော်ဘုရင်မင်းကောင်းစီကိုဝင်ရောက်တယ်။ခမဲတော်ကတင့်တယ်လို့ငါသားတော်စင်ရီလီတော်လို့အာနာကွန်လွှဲတော်မူပါလေ။မင်းရဲ့ကျော်စွာကလည်းတလဲစီစကန်ကိုတက်တယ်။စင်တော်ငချက်ခိုင်ကိုစီးပြီးမွန်တို့တက်ကိုလှည့်ပတ်လို့ကြည့်ရှုလေ့လာတယ်။မြောက်ဘက်မျက်နှာမှာကျုံးတိန်နဲ့လူပါလာကိုတွေ့ရှိသိမြင်ရတယ်။အချိန်မဆိုင်မနဲ့လေတက်ကြီးတဲ့ဆူယုံလို့တလဲစီစကန်ကိုဝင်တိုက်တယ်။မွန်တို့ဘက်ကတမိန်ဥပါကောင်းကကျုံရုပ်ထက်မှာစင်ကိုရက်ပြီးခုခံတိုက်ခိုက်တယ်။အင်းဝါစင်တဲ့မြင်းတက်ကိုသူတွန်းလာနိုင်တယ်။ချီလီတက်ကိုလည်းတိုက်ထုတ်နိုင်ခဲ့တယ်။အဲဒီခါမှာဥပကောင်ရဲ့ရေစွမ်းတတိဥပကောင်ရဲ့တိုက်ရိုက်ခိုက်ရည်တွေကိုအင်းဝါဘကမြေဝါထင်ထင်တွေ့မြင်ကြရတယ်။ဥပကောင်ကလုံကမထင်ရှားကြော်စောလာပါတယ်။အင်းဝါဘကအသင်ခရဗကန်တရဗျားတို့လည်းဆင်စည်းပြီးတလဲစီတက်ကိုထိုးပေါက်ကြပါတယ်။တက်တိုင်နေ6တာ9တာလောက်လဲကုန်ပါတယ်။ပြလိုက်ရန်စီးသူတွေကလည်းအောက်ကိုလိမ့်ကြကုန်ကြတယ်။အင်းဝါစစ်သည်ပညာပသိန်တတိဝင်ရောက်ထိုးပေါက်ကြပါတယ်။ပညာပသိန်ဥပကောင်နဲ့မွန်မူမတ်တို့ကလည်းမြေမာတွေနဲ့ဆင်ချင်းအဆွေရှောင်းရွေးချညွန်ခုခံတိုက်ခဲ့ကြတယ်။အင်းဝါသားတွေမကံမရနိုင်တဲ့အတွက်တပ်ပြင်ဘက်ကိုဆုတ်ခွာကြရတယ်။ဥပကောင်ကတပ်ပြင်ကိုပဲချုံဖွင်းလို့လိုက်တိုက်ပါတယ်။မင်းရဲ့ကျော်စားလဲစင်တော်ငချက်ခံကိုစီးပြီးဥပကောင်ကိုလိုက်ထိုးပါတယ်။ဥပကောင်မကံဘူးလို့တပ်အထွန်းကိုလှည့်ဝင်သွားပါတယ်။မောင်သူရဲကောင်တွေကပြိုကျပြက်စီးသွားတဲ့ကရုတ်ရင်သားတွေကိုတိုက်ပွဲအတွင်းမှာပဲအမြန်ဆုံးပြန်လည်ပြုပြင်ကြပါတယ်။မင်းရဲ့ကျော်စားအချင်းချင်းတိုက်ပြီးမှဥပကောင်ကြံ့ကြံ့ခံတဲ့အတွက်ပြက်အောင်မပြတ်နိုင်ပါဘူး။ဒါကြောင့်ခက်ခော်ခော်ကဝန်းရံထားပါတယ်။ရဲလာရှိကြတဲ့ကောင်မှာဝန်းနေရိတ်ခါပြတ်တော့မယ်။မင်းရဲ့ကျော်စားလဲပြည်ဘက်ကိုကူးလို့နဝင်းစကန်ကိုသွားပါတယ်။မူမတ်တင်တာပတိတွေကိုတော့တလဲစီမှာရှိတဲ့မွန်နီကိုဝန်းရံမြဲဝန်းရံထားစီတယ်။တလားလောက်ကြာတဲ့အခါမှာမင်းရဲ့ကျော်စွာကလက်ဆောင်ပနာများစွာနဲ့ဥပကောင်းကိုမြင်လိုပါတယ်လို့ဗညာပသိန်စီကိုစီတော်မူတယ်။မင်းရဲ့ကျော်စွာကြားရောက်လိုက်သည်နောင်တော်ဗညာပသိန်။ဒရင်သမတ်တော်တရေကောင်းတမိဥပကောင်းသည်စင်စီမြင်စီတရားမှာကျင်လည်လိမ်မာပြီးတော့မှရဲစွမ်းတတိရှိလာတယ်လို့ငါ့ကျော်များထံကကြားသိရတယ်။သူ့ဘာ၍တရေကောင်းတမိဥပကောင်းအားညီတော်မြင်လိုပါသည်။နောင်တော်၏ခွင့်ပြုချက်ဖြင့်တမိဥပကောင်းကိုညီတော်ထံသို့ဆေးလုပေးပါရန်ကြားရောက်အပ်ပါသည်။ပညာပသိန်လည်းမင်းရဲ့ကျော်စွာရဲ့စာကူရတော့ဥပကောင်းကိုခေါ်တယ်။မင်းရဲ့ကျော်စွာကတရေကောင်းဥပကောင်းကိုမြင်တွေ့လို့ကြောင်းစာရေးပါတယ်။ရောက်တော့ကိုယ်တိုင်သွားတွေ့ဆုံပါလို့မိန့်ပါတယ်။ဥပကောင်းနဲ့အဘောကောင်ပစိုးကောင်းကိုဝတ်ဆင်နေရွှေကားစီရွှေစလင်းရွှေလက်ချက်ကြောက်စီသောရမ2000အဘူးထိုက်တဲ့လက်စွပ်တွေကိုလက်စဲချောင်းစလုံးအပြည့်ဝတ်ဆင်ပါတယ်။ဒေနာပတိအဆောင်ရောင်နဲ့ရွှေကျုပ်ရွှေခွက်ရွှေသားတွေနဲ့ကဧဂရစ်မင်းရဲ့တမတ်တော်ယာရုနဲ့အညီတရေ900နဲ့မင်းရဲ့ကျော်စွာစီကိုကူးသွားပါတယ်။လက်ဆောင်အပြည့်တမိတာလေးတဲ့ရွှေပလာတလုံးပစိုးကောင်း၅လိပ်ခါတာပိတ်ဆဲဦးတို့ကိုယူဆောင်သွားတယ်။တလဲစီစိတ်ကတက်တော့မင်းရဲ့ကျော်စွာကရွှေလော်ကားနဲ့ကူပြီးကျိုးစီပါတယ်။ဥပကောင်းကမင်းရဲ့ကျော်စွာကိုဥခတ်ပြီးလက်ဆောင်တွေကိုဆက်တယ်။မင်းရဲ့ကျော်စွာကမူမတ်တွေကိုလည်းအနားမှာခေါ်ထားတယ်။တမိဥပကောင်းနဲ့ရင်းရင်းနှီးနှီးစကားစမြည်ပြောဆိုကြပြီးတဲ့နောက်
ဥပါကောင်ကိုကိုလက်ဟန်ပန်အထိုင်ထားတွေကိုပြစေမင်းရဲ့ကျော်စွားကလည်းဥပါကောင်ရဲ့ဟန်ပန်ကိုမြင်ရတော့မင်းကျော်ကြားသည်နဲ့ညီလေးတဲ့သူရဲ့ကောင်ပိသပါပြီတယ်လို့ချီးမွမ်းတော်မူတယ်။အဲဒီခါမှာဥပါကောင်ကအည်သွေးကိုမမြင်ရသေးပဲနဲ့သူရဲ့ကောင်ပိသပါပြီတယ်လို့ကျွန်တော်ကိုချီးမွမ်းတာကအချင်းကြီးပဲ။တအူးချင်းစင်စည်းလို့ဖြစ်ဖြစ်မြင်းစည်းလို့ဖြစ်ဖြစ်ခြေလင်မှာဖြစ်ဖြစ်ရွှေနှန်းရှင်ရဲ့သားတော်ရှိမှာတိုက်ခိုက်စီလေးရဲ့လက်ရုံးကြီးကိုပြစီမှသာကျွန်တော်သူရဲ့ကောင်ပိသကြောင်းမြင်သိရပြီမယ်လို့ရှောက်ပါတယ်။ကျွန်တော်တခင်လို့ခွဲခြားတဲ့စိတ်မထားပဲနဲ့ငါချစ်ရွေနှင်းကိုခေါ်သည်။ငါမှသူရဲ့ကောင်များစွာရှိသည်။သူရဲ့ကောင်တအူးစီနဲ့ပြစီမယ်ဆိုပါကချမ်းချမ်းရဲ့ပြုသည်ဟုဘရင်ရာဇာတွေကအပြစ်ဆိုခြင်းမီဥပကောင်းသာငါကြုံခံရင်ပြည်စားလိုက်ရပြန်ခြင်းနဲ့ညီမြစွာနင့်ကို၎င်းပြုဖို့ငါခမဲတော်ရွှေနှန်းရှင်ဟာငါလျှောက်ထားမယ်လို့မင်းရဲ့ကျော်စားကမိန့်ပါတယ်ရွှေနှန်းရှင်သားတော်ကျွန်တော်ကဘရင်သမီးတော်နဲ့ထိမ်းမြားရတဲ့ဟန်တာရီပြည့်ရှင်ရဲ့တမတ်ဖြစ်တယ်ယောက်ျားကောင်းတယောက်လို့ဆိုရလောက်အောင်သူရှင်ကကျွန်တော်ကို၎င်းပြုထားပါလျက်နဲ့တပားသူကိုကျွန်တော်ခါစားဖို့ရရှိပါသေးသလားလို့ဥပကောင်းကပြန်ပြောပါတယ်အဲဒီကမှမင်းရဲ့ကျော်စားကတကင်းဤသစ္စာမြဲလာပြီလေလို့ချီးမွမ်းတော်မူတယ်ပြီးတဲ့နောက်တော့ငါသည်ပညာပသိရာဇာတွေတို့နဲ့နောင်ကိုတိုက်ခိုက်ရပြီအုံးမီအကယ်၍မြတ်ဥပါကောင်းကိုအရှင်မိခဲ့ရင်သင်ရအခွင့်အရေးအလုံးစုံငါပေးမယ်လို့မိန့်ပါတယ်။အဲဒီခါမှာဥပါကောင်းကကြုံသွားတယ်။ဇဘူရိမြေအပြင်ဝင်ကျွန်တော်နဲ့အည်တူရဲ့ကျွန်တော်ကိုအရာယူနိုင်မဲ့တရေကောင်းရှိသေးသလား။ဥပါကောင်းကကြုံသွားတော့မင်းရဲ့ကျော်စွာလဲအာပတရရီမောတော်မူတယ်။ပြီးတဲ့နောက်လက်စွပ်ဆဲခွင်းပရမယလက်ောက်တရံတရုပ်ပစိုးငါးလိပ်ရွှေဆက်ကျူးကနဲ့မြင်းနစီတို့ကိုဥပါကောင်းကိုလက်ဆောင်ပေးတော်မူပါတယ်။ဥပါကောင်းလည်းပညာပသိစီကိုပြန်ရောက်တော့မင်းရဲ့ကျော်စွာချီးမွမ်းသမျှသူ့ဘက်ကိုဝင်ဖို့ဆွဲစကားအားလုံးကိုရှောက်တင်ပြီးလက်ဆောင်ပန္နာတွေကိုလည်းအပ်ပါတယ်။ပညာပသိနဲ့သမိန်အဲပြရဲတို့ကတလဲစည်းမှလီလာလောက်တက်ချထားခဲ့ရတဲ့အတွက်ရှေးခါပြတ်ပြီးငတ်မို့ကြကုန်တယ်။ရာဇာတွေစီခန်းချက်အရဒလာချက်သင်္ကားရဲ့သားသမိန်ဘေချစ်တာကဆန်စပါရှေးခါတွေကိုကုန်တင်လေ80နဲ့တင်လို့ပညာပသိစီကိုတည်ဆောင်ခဲ့ပါတယ်။သို့တော်လည်းတရုတ်မော်ထေးအရောက်မှာအင်ဝါဒက်ကတရေစီသူကထွက်တိုက်တော့လူ400ဆန်စပါလေ80စလုံးရလိုက်ပါတယ်။ရာဇာတွေကမုတ်တမကိုထိပါလာတဲ့ရန်သူတွေကိုနှိမ်နှင်းပြီးပြန်လာပါတယ်။ဟန်တာတွေကိုရောက်တော့သားတော်ပညာပသိတဲ့ရိခါပြက်လို့ငတ်မနေကြောင်ကြားရတယ်။ဒါတော့ကိုကူဖို့စစ်ချီရမယ်လို့မိန်တော့ဟူရာတွေကတားမြစ်ကြတယ်။ဒီအချိန်မှာပညာပသိစီကစာရောက်လာတယ်။ခမဲတော်မကွင်ရင်သားတော်နဲ့တမတ်တော်တို့သူ့ချုံဖြစ်ရတော့မယ့်အကြောင်းရေးသားထားတယ်။စာကိုဖတ်ပြီးတာနဲ့ရာဇာတွေကစစ်ချီမယ်လို့မိန်တော်မူတယ်။ဟူရာတွေကလည်းမချီသင့်ကြောင်တားမြစ်လျှောက်ထားပြန်တယ်။ဒီအချိန်မှာတော့မင်းကြီးကတန်လေးကတဆင့်တလားကိုချီတော်မူပါတယ်။ပညာပသိစီကစာထက်ရောက်လာပြန်တယ်။ခမဲတော်ရဲ့တမတ်ကိုတလားမှသာထားပါကဒါတော့တို့မလွတ်နိုင်သေးကြောင်မြည်တလုံးမိတလုံးစကန်အယောက်ချီမှသာလွတ်နိုင်မှာဖြစ်ကြောင်းဖော်ပြပါရှိတယ်။ရာဇာတွေလည်းငါဂျိုးစရာမတတ်လို့ဆစ်ရှုံးတော့ရှုံးသွားပါစီ။ငါသားတော်ဗညာပသိတို့ကိုဘေးဒုက္ခကလွတ်အောင်ကူရရင်တော်ပြီလို့မိန့်ပြီးတော့မှမိတလုံးစေးအယောက်ကြီးတော်မူပါတယ်။မௌတမနဲ့ပသိမျိုးနဲ့များကလီတက်တီဆူယုံမိလိုက်ခဲ့ဖို့လည်းမှားတော်မူတယ်။များများစွာသမီးပြက်စားကိုလည်းမှားတယ်။တုံးရဲ့အကြာမှာမူမဲ့ဒိနာပတိတီစုံကြီးစွာနဲ့ရောက်လာကြတယ်။များများစွာသမီးပြက်စားကလန်ခီမှနာမကျန်းဖြစ်လို့မလာနိုင်ဘူးထူမှပေးနေရတယ်။ရာဇာတွေဘရင်ကိုယ်တိုင်သမီးပြက်စားရဲ့ဖောင်ကိုကြွလာပြီးကြီးရှိတော်မူတယ်။လက်တော်နဲ့လည်းဆန်းသက်တော်မူတယ်။အရှင်မင်းကြီးရဲ့ယေရှုသစ္စာကိုစောင့်ထိန်ပြီးအမှုတော်ကိုထမ်းဆောင်ခဲ့ပါတယ်။ဒီဒီချိန်မှာကျွန်တော်မျိုးအမှုတော်ကိုမထမ်းဆောင်နိုင်တော့ပါ။မင်းကြီးနဲ့ခွဲခွာရပါတော့မယ်။ကျွန်တော်မျိုးမှာအပြစ်ကြီးငယ်ရှိပါကခွဲလွတ်တော်မူပါလို့သမီးပြက်စားကရှောက်ထားတယ်။ကောင်းပါပြီ။အားလုံးကငါခွဲလွတ်တယ်လို့မင်းကြီးကမိန့်တယ်။အဲဒီနောက်စိတ်နှလုံးတော်မချမ်းမသာနဲ့ငါသားဗညာပသိကိုဘေးမင်းကမင်းရဲ့ကျော်စာတို့ကဝန်းရံထားကြတယ်။ငါညာလည်းရုံးသမီးပြက်စားကငါ့ကိုပြစ်ပြီးသွားရင်ငါဘသူအားကိုတိုင်ပင်ရပါမလဲ။ဘသူကိုကြံပိုကြံပတ်ပြုရပါမလဲလို့မကြည့်တင်ခဲ့မိန်တော်မူတဲ့အခါမှာသမီးပြက်စားကငိုပါတယ်။ရာဇာထွေလည်းငိုတော်မူတယ်ခဏအကြာမှတော့စိတ်ကိုတင်းပြီးဘုံမင်းသမီးပြက်စားအာမငေပါနဲ့ဝေဒနာပြောင်းဈေးကူတာကျူစားတော့ပါလို့အာပိစကားပြောကြတော်မူတယ်။ဈေးပါကူတာဖို့ရှိပလာတစ်လုံးကိုသမီးပြက်စားကိုချီးမြှင့်တော်မူပါတယ်ပြီးတဲ့နောက်တင်းတန်းကိုပြန်တော်မူပါတယ်။ဒီနောက်မှာတရေကောင်လက်ကွင်းအိမ်လည်းသမီးပြက်စားကိုလာကြည့်ပါတယ်လူနာချင်းဒီမလာတာကိုတွေ့ရတော့လက်ကွင်းအိမ်စိတ်မထင်နိုင်မနဲ့ငိုပါတော့တယ်အဲဒီကမှသမီးပြက်စားလည်းငိုပြန်ပါတယ်မင်းတို့ကငါတကယ်ပြစ်သွားရတော့မယ်ဒီဒီချင်းမင်းတို့ချီလာတဲ့စစ်ကိုငါဆိုရင်ကြောက်ကြလာတယ်ငါမရှိမင်းနဲ့တမိန်အဝနန်းနိုင်သာဘရင်လက်ဝဲလက်ရအဆွေရသွားဖြစ်တော့မယ်ဒီနေ့ဘရင်ဇာတာဆန်းလက်ကလည်းမကောင်းကန်နေလာတယ်ဒါတော့ဗညာပသိန်ကိုဆိုရင်လုံးလို့သာချီခဲ့ရတယ်အရင်ကလို့ဆွတ်ဆတ်တမန်မပြုတ်နဲ့အရေးကိုပြီးမစွန့်စားလိနဲ့မင်းရဲ့ကြောစားကမင်းပြုတ်မင်းလွင်ထက်မြက်တယ်လင်းမြန်ဖြက်လက်တယ်ရဲရင်နေအစွမ်းတတိကလည်းရှိပါပြီသားနဲ့ပြီးတော့ခက်တန်ချမ်းကျုပ်တယ်သူစင်ရားကလည်းထူထက်ကြီးမားလာတယ်ငါတို့ကိုတိုက်ဖို့ခိုင်ခိုင်ခက်ခက်ရှိတယ်အခုချိန်မှာငါတို့တခင်ရဲ့ဇာတာကလည်းညံ့နေတယ်တို့တခင်မင်းကြီးသူ့သားတော်နဲ့တွေ့ပြီးအလင်းမြန်ဆုံးလိမ့်မယ်အဲဒီကမင်းရဲ့ကျော်စာတို့ကလိုက်ပြီးတိုက်မှာမလွဲအဲ့တော့မင်းတို့လက်ဝဲလက်ရသူရဲကောင်းတွေကွဲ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 ရှိကြပါစီစစ်ကုံမမလည်းခွာရလွယ်မယ်စစ်ကုံမရင်သူရှင်အကြီးတော်ပြက်လိမ့်မယ်မင်းတို့သူရဲကောင်းတွေမရင်သူရှင်အခက်ခဲတွေ့မယ်အကွဲကွဲအပြားပြားနဲ့ဖြစ်ပြီးတော့မှမဆူစည်းနိုင်ရင်တော့သူရှင်ရဲ့ခုံချက်တွေညှို့နှဲရမှာကိုငါဆိုရင်လှတယ်လို့သတိပေးစကားအမှားစကားပြောကြတယ်လက်ခွင့်လည်းတမိပြက်စသတိပေးစကားကိုနာကြားပြီးတဲ့နောက်ဘုံမင်းကိုယူသည်လေးစားစွာခရော့တယ်ပြီးတဲ့နောက်မိမိတက်ကိုပြန်ပါတယ်။တုံးရကြမှာသမီးပြက်စကွဲလွန်ပါတယ်။ရာဇာတွေကလည်းသူရဲ့ကောင်သမီးပြက်စကိုလွန်ဆောင်မှနှမျောတယ်။
Yujo Mia Wane Buswiri, Mumadinabri Sonjiza Yaula Jabi, Say Akana at the Mibiazago, Midiju Lajari, A Yugo Shijone Tebidoma, Pogoshi Moropiani Ma, Kudwinzi Marore. Tinet is a bit of what to live with Odinia Lima, Keta Janare Bari. Tinet is a big and agaro, Saidu Saint Pina Ye. Minzangado Shimbu Mene, Ewa Handari and Elize, Peditri in Abia and Sepwes with what to live, a bind leaning at Tessa Pidwagera, Pibari. Generally, channel live with a like and sacral tabi bow, Pinaga and Duty Bailu and Nibita Bangamia. Tama meet is a payment at a bind that regulates as a Samuel, Nasa Bibau. Along with two by Jesu de Mari.